Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Abodaka Tithi Vitu Waka Bawa Tana We Tana We Abodaka Tithi Vitu Tana Wazra Tanadra Tanidra no Ayungaba Tanidra Tika Chongla no Ayungaba Tanidra Ruba Bada Ugana Rala Kodabayo E Uzaria Ayungaba no ပုံစံမျိုးစုံနဲ့ရှိတယ်။ဥပမာမိမိပိုင်တဲ့ပစ္စည်းဥစ္စာတွေပေါ်မှာတန်းတက်တာလည်းပဲဒါတဏှာပဲ။အဲ့တော့တဏှာနဲ့ပတ်သက်တဲ့ဝေအဘုဒ္ဓကတိဋ္ဌိဝိတုအဘုဒ္ဓကဆိုတာပုဒ္ဒဆိုတာသာအာကမရှိတာအဘုဒ္ဓကသာသမီမရှိတဲ့တတိတဲ့အဘုဒ္ဓကတိဋ္ဌိဝိတုသာသမီမရှိတဲ့တတိအကြောင်းအဲ့တော့သာသမီမရှိတဲ့တတိအကြောင်းနဲ့ဒီစီးတဲ့ဥစ္စာတွေနဲ့ဗာပတ်သက်လဲဆိုတော့အနန္တိဘောဂဒုံမေတံနောစပါရကဝေတိနောဘောဂတနာယဒုံမေရောဟန္တိအညေဝအတ္တနံအနန္တိဘောဂဒုံမေတံတဲ့နော်စီးစိမ်ဥစ္စာတွေကပညာမဲ့တဲ့သူတွေကိုတတ်ဖြတ်တတ်တယ်တဲ့နောစပါရကဝေတိနောပါရကဝေတိနောဆိုတာဥစ္စာနိဗ္ဗာန်ကိုရှာမိနေရှိတဲ့ပုဂ္ဂိုလ်ပေါ့ပါရဆိုတာတစ်ဖက်ကန်းကိုပြောတာကဝေတိယရှာတာအဲတစ်ဖက်ကန်းကိုရှာတာဆိုရင်ဒါဥစ္စာတို့ဒီလောကရဲ့တစ်ဖက်ကန်းဆိုရင်လောကုတ္တရာရှိတာပေါ့နော်အဲလောကုတ္တရာဆိုတာနိဗ္ဗာန်ကိုရှာမိနေရှိတဲ့ပုဂ္ဂိုလ်တွေအတွက်ကြတော့အဲစည်းစိမ်ဥစ္စာတွေကမတတ်နိုင်ဘူးတဲ့နော်စည်းစိမ်ဥစ္စာတွေကအဲ့ဒီပုဂ္ဂိုလ်တွေကိုမတတ်နိုင်ဘူးစည်းစိမ်ဥစ္စာတွေကဘယ်လိုပုဂ္ဂိုလ်မျိုးကိုတတ်ထားလဲဆိုရင်ပညာမဲ့တဲ့သူတွေကိုပညာမရှိတဲ့သူတွေကိုစီးတဲ့ဥစ္စာတွေကတတ်တတ်တယ်အဲ့တော့ပညာမဲ့တဲ့သူတွေဆိုရင်ကိုယ်မှာရှိနေတဲ့စီးစိမ်ဥစ္စာတွေရဲ့တတ်ခြင်းကိုအဲ့ဒါခံရမှာပေါ့ဘောဂတနာယဒုံမေတော်တဲ့အဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ဟာဒီစီးစိမ်ဥစ္စာတွေကိုနှစ်သက်တတ်တဲ့အတွက်ကြောင့်ကိုယ်ပိုင်တဲ့ပစ္စည်းဥစ္စာတွေအဲ့တော့အဲ့ဒါတွေကိုနှစ်သက်တတ်တဲ့အတွက်ကြောင့်ဟန္တိအညေဝအတ္တနသူတစ်ပါးကိုလည်းတတ်တတ်တယ်မိမိကိုယ်ကိုလည်းပဲတတ်တတ်တယ်တဲ့အဲ့တော့တဏှာမှာဥစဉ်တော့ဒီပစ္စည်းဥစ္စာတွေအကြောင်းပြုပြီးတော့ရင်အခုလက်ရှိရှိနေတဲ့ဘဝနောက်တဏှာကျတော့ဒီဘဝတည်းနှိမ့်သွားပြီဆိုရင်ဒါတက်ခံလိုက်ရတာပဲเนาะအဲ့တော့အဘုဒ္ဓကတိဋ္ဌိဝိထုဟနန္တိဘောဂဒီဣမံဓမ္မဒေသနာတတ္ထာစေတဝဏီဝိဟရန္တောအဘုဒ္ဓကတိဋ္ဌိနာမအာရဘကထေတိဒါအဘုဒ္ဓကတတိသာသမီမရှိတဲ့တတိကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဒီအဘုဒ္ဓကတိဋ္ဌိဝတ္ထုကိုဟောတာတဏ္ဍအဲ့ဒီသာသမီမရှိတဲ့တတိအဲ့ဒီတတိသေလွန်တဲ့ခါကျတော့တဲ့သုတ်တော်ဟာသေလွန်တာကိုကြားပြီးတော့ရာဇာပတိနတိကောသလောအမုဒ္ဒကံသာပတိယကန္တပါပုဏ္ဏတိပု္ပ္ပစောပုစိတ်တို့သူ့ရဲ့အခါသာမင်္ဂသာယောက်ျားတွေကိုမူကြီးမတ်ရတယ်ကိုမေးတယ်နားတော့သမီးကံမရှိတဲ့ပုံကိုယ်တွေသိဆုံးသွားပြီဆိုရင်အဲ့ဒီပုံကိုယ်တွေရဲ့ပစ္စည်းဥစ္စာတွေကဘယ်ကိုရောက်လဲဆိုတော့ရိညောတိသုတ်တော်ဝတတ္တဟိဒီဝနေဟိတတ္တခေယတောတဏံအာဇကုလအဘိဟရဟရပိတောတတ္တုတဏ္ဍိကဥပနင်္ဂမိတ်တော်မင်းကသာယောက်ျားတွေကဘာပြန်ပြောလဲဆိုတော့မင်းထံမှာရောက်တာပေါ့တဲ့နော်မင်းထံမှာရောက်တာပေါ့ဆိုတော့မင်းကနေတိတ်သွားတာပေါ့အဲ့တော့မင်းဗန္နာအဖြစ်သိမ်းသွားတာဦးဇင်းတို့နိုင်ငံမှာရှိခဲ့တယ်လေပြည်သူပိုင်သိမ်းတာကအဲ့နီးပေါ့နော်ဒါပေမဲ့ပြည်သူကတော့မပိုင်ဘူးသူတို့ပိုင်သွားတာသိမ်းတော့ပြည်သူပိုင်သိမ်းတာပဲတော့ပြည်သူမပိုင်မဲနဲ့သူတို့ပိုင်သွားတာခုဒီမှာလဲဒါသားတော်သမီးကမရှိတဲ့သူတွေဆိုရင်သူတို့ခေတ်သူတို့အခါသူတို့စီးမြင်းနေရပါတော့အဲ့ခါကပြဋ္ဌာန်းထားတဲ့သူတို့ရဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့သူတွေပြဋ္ဌာန်းထားတဲ့စီမင်းစည်းကမ်းတွေရတိုင်းပြည်ရဲ့စီမင်းစည်းကမ်းတွေရသ
သားသမီးမှမရှိဘူးဆိုရင်ကို့မှာသားသမီးမရှိလို့ကျန်ခဲ့တဲ့ပစ္စည်းတွေဆိုရင်အဲ့ဒါဘယ်သူမှမပိုင်တော့ဘူးဘယ်သူကပိုင်သွားလဲဆိုရင်မင်းကနေပြီးတော့ပိုင်သွားတယ်တဲ့အဲ့ဒီတတိယဘလောက်တောင်ချမ်းသာလဲဆိုတဲ့အခါကျတော့အတ္တဟိဒီဝတိဟိ9ရက်ပတ်လုံးနဲ့သိရတာနော်9ရက်ပတ်လုံးတည်ထုတ်ရတာတဲ့သုတ်တော်တတ္တဟိဒီဝတိတတ္တဂိယတော်ဒနာရာဇကုလံဘိဟာရမိတ္တဝါအဲ့ဒါမင်းအိမ်ကိုတည်ဆောင်ကြတာ9ရက်ပတ်လုံးအဲ့ဒီတတိအိမ်ကနေပြီးတော့တတိပိုင်းနဲ့ပစ္စည်းတွေကိုတတ္ထုတဏိကံဥပဒင်္ဂမိတ်တော့အဲ့လိုသိမ့်ပြီးလို့နောက်ဆုံးမြတ်စွာဘုရားထံကိုဝင်ပြီးတော့ဟန္တကုတော်နုတွာမဟာရာဇအာကိစတိဒီဒီဝန္တာဒီဟုတ်တယ်အဲ့တော့ဒီဘယင်းပဏာအဖြစ်သိသိပြီးတော့သိသိပြီးတဲ့အချိန်မြတ်စွာဘုရားထံဝင်ပြီးတော့မြတ်စွာဘုရားကိုရှိခိုးမြတ်စွာဘုရားကိုဖူးမြော်တဲ့အခါကျတော့မြတ်စွာဘုရားကနေကင်းကြောင်တော်ကြီးမင်းကြီးတဲ့နော်အခုလိုနေကင်းကြောင်တော်ကြီးဘယ်ကနေလာတာလဲလို့ဒီဝန္တာဒီနေကင်းကြောင်တော်ကြီးပေါ့လေဘယ်ကနေလာတာလဲအချိန်မဟုတ်ခံမို့ကြီးပေါ့ဣဒဗန္ဒီသဝတိယံတိတိကာမဏိကာလတော်တမန်အဘုဒ္ဓကံသဗရိယရာဇန်ဒီပုဒ္ဓအဘိဟရိန္ဒဝအကိစ္စမိတိအာဟာမြတ်စွာဘုရားတပည့်တော်သားတော်သမီးကံမရှိတဲ့တတိတယောက်ဆုံးသွားလို့သူ့ရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေကိုမင်းဗန္နာအဖြစ်သိမ်းယူပြီးတော့တပည့်တော်ပြန်လာတာပါဗျာတပ္ပံသုတ်တိအကရဏီနောဝိရိတပံဆိုတာကတော့ဦးဇင်းတို့ဒီဟိုမှာလည်းပဲသုတ်တနိဗ္ဗာန်ထဲမှာလည်းဒီဥစ္စာလေးကပါတယ်ဒီဝိထုပါပဲအဲ့တော့သောကိရသူဝနာပါတိယနာနကရတ္တဘောဇနီဥပနိနေဧဝရူပနာမမနုဿပုံစံတိကိဉ္တုံမေမယတတ္တေဣမသမိန်ကေဟိအဲ့တော့ဒီတထေးကြီးအကြောင်းကိုပြောပြတာတထေးကြီးပေါ့နော်တထေးကြီးအကြောင်းကိုပြောပြတဲ့အခါကျတော့ဒီတထေးကြီးကချမ်းသာတာတဲ့နော်သူချမ်းသာတာတော့မတရားချမ်းသာတယ်ပေါ့လေ9ရက်ပတ်လုံးတော့မှဒီဘယင်းနန်းတော်ကိုသူ့ရဲ့ပစ္စည်းတွေတိုက်ယူရတယ်ဆိုတော့တော်တော်ချမ်းသာတာပေါ့အဲ့တော့ချမ်းသာတဲ့အခါကျတော့သူ့မှာသူဘယင်းဆိုတော့ပေးခြင်းတဲ့လူတွေကမ်းခြင်းတဲ့လူတွေကျွေးခြင်းတဲ့လူတွေမွေးခြင်းတဲ့လူတွေပေါ့မှာပေါ့နော်အဲ့တော့သောကိရသုနာပါတိယနာနကရတ္တဘောဇနိဥပနိတိအဲ့တခြားတော့သူ့ရဲ့ဟိုပေါ့အတိုင်းအဝိုင်းတွေကရွှေကထဲမှာတဲ့နော်အရသာအမျိုးမျိုးရှိတဲ့ခဲဘွယ်ဘောဇင်တွေကိုသူရှိယူလာတဲ့အခါမှာဧဝရူပနာမမနုဿပုံစံဒီကိဉ္တုံမေမယတတ်တယ်ဣမတမင်ကေဟိကေလိန်ကရောဓာတိငါ့ကိုလာပြီးတော့ပြည့်ရပြုသလိုပဲတဲ့နော်လူတွေကဓာတွေကိုစားကြသလားတဲ့ तू ကမစားဘူးချမ်းသာတာအဲ့လိုလာပြီးတော့သူများပေးတဲ့ဥစ္စာတော့မှမစားဘူးမစားဘဲနဲ့လာပေးတဲ့သူတွေကိုဘာလုပ်လဲဆိုတော့ဘောဇနိဥပတိတေလိတုဒန္တာတိပါရိန်တော်ပလာမစ်တော်တခါတည်းအဲ့အစားတော့တွေကိုလည်းပဲရိုက်ပုတ်ထုတ်လာဖို့တဲ့သူတွေကိုလည်းပဲမောင်းရိုက်မောင်းပုံမောင်းလုပ်ပြီးအကုန်နှင်းထုတ်ပြတာသူကမစားဘူးတဲ့နော်ဣဒံမနုဿာနဲ့ဘောဇနာနဲ့ငါ့ကိုလာပြီးတော့ဒါတွေလာဖို့တာသူ့ကိုလာပြီးတော့ပြည့်ရပြုသလိုပဲတဲ့လူတွေကဒီလောက်ဟာတွေကိုစားကြသလားငါတော့မစားဘူးဆိုတဲ့သဘောအဲ့တော့သူကတော့ဘာတွေစားနေလဲဆိုတော့ကနာစကံပုံစတိဘိန်းဘိလင်္ဂဒုတိယစကွဲထမင်းတော့မှစံကျိုးထမင်းပေါ့လေစံအကျိုးဆိုစကွဲပေါ့ကောင်းကိုစံကောင်းကိုမစားဘူးလေဘိလင်္ဂဒုတိယအဲ့စကွဲထမင်းနဲ့ပါလဲနောက်ဒုတိယမြောက်ကဟင်းအနေနဲ့ပါလဲဆိုတော့ပုံကြီးဆိုတာခုခေတ်ဦးဇင်းတို့ပုံကြီးလိုဟာမျိုးထင်ပါတယ်နော်ယောဂတ်ပုံကြီးနဲ့စကွဲထမင်းနဲ့ဒါပဲစားတယ်အဲ့တော့တခြားဒီအစားအသောက်တင်လားဆိုတော့မဟုတ်ဘူးကျန်တဲ့ဝိစရာတွေရောနော်သူ့ရဲ့အသုံးအဆောင်တွေပေါ့လေစောင်းစရာထီရအစနော်စီးစရာရင်းအစလာပြီးတော့သူ့ကိုလာစစ်တာကြတယ်သူ့ကိုလာပေးကြတယ်တိုးတော်လည်းပဲအဲ့ဒါတွေအကုန်လုံးကိုမသုံးဘူးဝိစရာဆိုရင်လျှော်ချီနဲ့ရက်ထားတဲ့အဝတ်ပဲသုံးတယ်ရထားဆိုရင်လည်းပဲလဲဆွေးလေးဒါလေးပဲသုံးတယ်တဲ့ခုနစောင်းစရာကြတော့လည်းပဲစောင်းစရာကျန်တဲ့အဝတ်ထီတွေသားမီးရက်တွေလာပြီးတော့ပေး냐တော့လည်းပဲဒီသိရွက်နဲ့လှုပ်ထားတယ်ထီလေးကိုပဲစောင်းတယ်တဲ့နော်အာရောစီတွေတတ်တာပုပ္ပကမ္မံကလေးသည်တဲ့နော်အဲ့တော့ခုနဘယင်းဟိုပါပေါ့ပသေနရီကောသလမင်းကပြောပြတယ်မြတ်စွာဘုရားတဲ့နော်တခုတပိတော့သူ့ရဲ့
ပစ္စည်းတွေကိုသိမ်းလာတာသူချမ်းသာတယ်သူအသက်ရှိစဉ်တော့ကလည်းဒီဘင်းကြီးကအဲ့ဒီလိုမျိုးပဲတဲ့နော်လာပြီးတော့ရင်သူရှိတဲ့ပစ္စည်းတွေသူလည်းမသိမ်းဘူးမသုံးဘူးသူများကလာပေးတော့လည်းပေးတဲ့လူကိုရိုက်ထုတ်တယ်ပစ္စည်းတွေကိုလှုပ်ပစ်တယ်အဲ့တော့ကောင်းကောင်းမွန်မွန်နဲ့မသုံးတဲ့အကြောင်းမြတ်စွာဘုရားကိုရှောက်ပြတော့မှမြတ်စွာဘုရားကဒီဘင်းကြီးဒီတထေးကြီးရဲ့အတိတ်အကြောင်းကိုပြန်ဆောင်ပြတာအတိတ်အကြောင်းကတော့ဘုဒ္ဓဘုရားတော့မဟာရာဇနိတိကာမတိတကရအတိခိဏမှာမစ္စေကဗုဒ္ဓဗိဏပါတိနာမတိပါတိတိဟိုတခုသောဘုရားမှာဒီလိုပဲတကြွယ်ဖြစ်တာတတိအချင်းတော့ပုံနာပေါ့လေတတိဖြစ်တဲ့ခါကျတော့တကရအတိခိဏမှာမစ္စေကဗုဒ္ဓဗိဏပါတိနာမတိပါတိတိတကရတိခလို့ခေါ်တဲ့မစ္စေကဗုဒ္ဓကိုစွမ်းနဲ့စီရင်ပေးတာစီမံပေးတာပေါ့ဒါတော့ तू ကသူကိုယ်တိုင်လူတာမဟုတ်သူကိုယ်တိုင်လည်းပဲတရားတရားလည်းမရှိဘူးလူဖို့လည်းမစင်စားဘူးတစ်ချိန်မှာတော့ तू ကအဲ့ဒါစီမံပေးလိုက်တာပေါ့နော်ဒေထသမဏတပိဏဏိကဲဒီဟန်းကိုစွန့်လေးပါလေလူလိုက်ကြပေါ့ပေးလိုက်ကြဆိုတော့အဲ့လိုပြောပြီးတော့ तू ကလည်း तू လုံးဆရာရှိရလို့သွားဆရာရှိတာသွားတာတော့ဥဒ္ဒါယကနာဘက်ကမိအဲ့လိုလေးပြောပြီးတော့ထွက်သွားတာအဲ့အချိန်မှာသူ့ရဲ့ဇနီးမယားဖြစ်တဲ့လူကတတ္တမိန်ကိတာအန္တတိပါလေဥဝံဝတ္တောပက္ကန်ဒီတဏ္ဍပရိယာတတ္တာပတ္တနာသူကသရတရားမရှိလို့ဒီလိုလေးပြောပြီးထွက်သွားပြီမယ်လို့သူ့ရဲ့ဇနီးမယားကသရတရားရှိတဲ့အခါကျတော့စိရတဝတ္တမေဣမန္တမုခန္တောဒေဟိတိဝဆနံတုတ္တသူရှိရဒီလိုစကားမျိုးတခါမှမကြဘူးတဲ့နော်ဒီတခါတော့ပေးလိုက်ပါဆိုတဲ့စကားလေးကြားရပြီဆိုပြီးအစ္ဆမမဝနောဒရံပုရိသေဝမ်းမြောက်ဝမ်းသာနဲ့အဲ့ဒီပစ္စေကဗုဒ္ဓကိုသူများကနေပြီးတော့ဟင်စွန့်လှူလိုက်တာသတ္တပစ္စေကဗုဒ္ဓံတပတ္တံဂဟိတဝါပဏိတဘောဓနတပုရိတောအဓာတိတကစွန့်တပိတ်အဖြစ်သူ့ရဲ့ဇနီးမယားကပေးလူလိုက်ပြီးတော့သောမိနိဝတ္တမနောတန်ဒိဋ္ဌဝါတဲ့ကိဉ္သမနကိဉ္စီတေလက်တံတိအဲ့တော့ခုနပစ္စေကဗုဒ္ဓကသူ့ရဲ့ကနေပြန်ကြွသူကလည်းသူ့သွားတရားရှိတာကနေပြန်လာအဲ့မှာမျက်နှာချင်းဆိုင်တိုးတဲ့အခါကျတော့ကိဉ္သမနကိဉ္စီတေလက်တံတိယဟန်ကြီးတဲ့နော်ဘာတွေရခဲ့တယ်လဲဘာတွေရခဲ့တယ်လဲဆိုတော့ပတ္တံဂဟိတောပဏိတပိဏပါဒံဒိဋ္ဌဝါအဲ့တော့တပိတ်ကိုယူကြည့်ပြီးတော့ဟင်ပဏိတပါဒပိဏံပဏိတပိဏပါဒံဒိဋ္ဌဝါဝိပရိတာဒီဟောဒီအဲ့တော့သူမိမလူလိုက်တဲ့ဥစ္စာတကယ်ကိုမုံမြတ်မြတ်တွေအတွေ့သွားတော့စိတ်ထဲနှလုံးမသာမရဖြစ်တယ်နှမျောတာပေါ့နော်မိစေတာဖြစ်ပြီးတော့နှမျောတာဝိပရိတာဒီဟုတ်တော့အိမ်နေအဲ့လိုစဉ်းစားတယ်တဲ့အဲ့လိုနှလုံးမသာမရဖြစ်ပြီးတော့ဟင်ခုနပိစိကဗုဒ္ဓရဲ့တပိတ်ထဲကသူမိမလောင်းလူလိုက်တဲ့တကယ်မုံမြတ်တဲ့ခဲပေါ်ဘောဇင်တွေကိုတွေ့ပြီးတော့နှလုံးမသာမရဖြစ်ပြီးတော့ဘာစဉ်းစားလဲဝရမေတံပိဏပါဒံဒါသာဝကမ္မကာရဝပုံစီယောတေဟိဣမံဘုံစိတ်တော်မယံကမ္မံဂရိတံတိဒီမုံမြတ်တဲ့ခဲပေါ်ဘောဇင်တွေကိုကျွန်းနေနော်အမှုလုပ်ယောက်ျားတွေကိုစားခိုင်းတာမှပေးလိုက်တာမှကောင်းမယ်တဲ့နော်သူတို့ကဘာလို့လဲဆိုတော့ငါရဲ့အမှုတွေကိုလုပ်ပေးနိုင်တယ်ပေါ့တေနာယိဣမံဘုံစိတ်တော်မယံကမ္မံဂရိတံတိသူတို့ဒီအမှုလုပ်ယောက်ျားတွေကျွန်းနေပါလေပေးကျွေးလိုက်တာမှငါရဲ့အလုပ်တွေလုပ်ပေါ်ကိုင်းမရအောင်မယ်ပေါ့အယံပနာကံတော်ဘုံစိတ်တော်နေတာရိတ်တတိဒီဟန်ကတော့ဒီဥစ္စာတွေစပြီးအဲ့နေမှာပဲလို့ဆိုပြီးတော့အဲ့လိုနှလုံးမသာမရဖြစ်ပြီးတော့အဲ့လိုလေစဉ်းစားသေးတယ်နတ်ထောမေတော့ပိဏပါတော့နော်အဲ့တော့ငါလှူလိုက်တဲ့ဒီအခုငါအိမ်ကလှူလိုက်တဲ့မွန်မြတ်တဲ့ဆောင်းခဲဝယ်တွေကဘာမှအကျိုးမရှိဘူးပေါ့နော်ငါအတွက်သူ့အတွက်ငါအတွက်ဘာမှအကျိုးမရှိဘူးတော့ဘာတုသပနာဒါရင်တစ်ခုတည်းလားဆိုတော့ဒါကပိစိကဗုဒ္ဓကိုလူပြီးတော့လူလိုက်တဲ့ကိုယ့်ရဲ့ကိုမိမလူလိုက်တဲ့အလူပေါ်မှာလည်းပဲဒါကဝိပရိဒါရဖြစ်တယ်ဝိပရိဒါရဖြစ်ုံနဲ့မကဘဲနဲ့ပိစိကဗုဒ္ဓကိုလည်းပဲပြမရရောက်တယ်ဒါကအကုသိုလ်တစ်ခုနောက်အဲ့ဒီသူ့ရဲ့စီးစိမ်ဥစ္စာတွေမှာဘလောက်တော့မှခုနတဏဝက်ဆိုတဲ့အတိုင်းဘလောက်တော့မှတက်နှစ်လဲခုံမင်းလဲဘလောက်တော့မှတွေ့တာလဲဆိုလို့ရှိရင်သူ့မှာသားတော်သမီးကမရှိဘူးသို့တော့သူ့ရဲ့အကူမာကသားလေးတယောက်ရှိတယ်ဒါဆိုတော့ဘာဖြစ်မလဲဆိုတော့တူပေါ့တော့ဘာတုသပနာဧကဗုဒ္ဓကံသဗ္ဗရိယတကာရဏဇီဝိတဟောရောပေတိအဲ့ဒီသူ့ရဲ့တူအရင်လေးကိုလည်းပဲအဲ့ဒီသူ့ရဲ့စီးတဲ့ဥစ္စာနဲ့ပတ်သက်ပြီးတော့စီးတဲ့ဥစ္စာကိုအကြောင်းပြုပြီးတော့ပဲ
တပ်ပြလိုက်တယ်ဘာလို့တပ်ပြလဲဆိုတော့ကလေးကသူ့အိမ်လာတဲ့ခါကျတော့ပစ္စည်းလေးတွေခိုင်းတယ်အဲ့တော့ညီကိုနှစ်ယောက်သူ့ဆိုတော့သူ့အဖေနဲ့ကညီကိုနှစ်ယောက်ဆိုတော့သူ့အဖေနဲ့လည်းဆိုင်မှာပေါ့သူ့အဖေကလည်းဒီသူ့ဦးလေးရဲ့အိမ်ကပစ္စည်းတွေငယ်ငယ်ကအိမ်တော်မကြခင်ရတာကိုင်နေမှာပေါ့အဲ့တော့ကလေးကဟိုအားလေးလက်ကန်ပြီးတော့ဒါကသူ့အဖေရဲ့လဲဒါသူ့အဖေပါပြောတဲ့ခါကျတော့ဒီကလေးကြီးလာရင်တော့မလွယ်ဘူးငါလာပြီးတော့အမွေခွဲတော့မှာပဲဆိုတော့အမြင်နဲ့တော်တဲ့ကိုခေါ်သွားပြီးတော့ဟင်သူ့ရဲ့တူကိုတတ်ပလိုက်တယ်ဒါဘာကိုအကြောင်းပြုပြီးဖြစ်တာလဲဆိုရင်ပစ္စည်းဥစ္စာပေါ်မှာအလွန်မင်းတက်နှစ်သက်တဲ့တဏှာဖြစ်ပြီးတော့နော်အဲ့တော့ပစ္စည်းဥစ္စာတွေပေါ်မှာကိုကတက်နှစ်သက်တဲ့ခါကျတော့တက်နှစ်သက်ဟိုမဲ့တက်နှစ်သက်တာဒါတဏှာတက်နှစ်သက်တာတဲ့ဟိုဘက်လွန်သွားပြီးတော့အဲ့တက်နှစ်သက်တဲ့ဟိုနေမကပဲနဲ့တခါတည်းကိုရလာတဲ့ပစ္စည်းတွေပေါ်မှာခါတဲ့သိမ့်ပိုက်ပြီးတော့ရင်မလွတ်ချင်တော့လောက်အောင်ဖြစ်သွားတာအဲ့ဒါကာမှုပါဒံလို့ခေါ်တယ်ဒါအရာကောဖြစ်တော့ဓမ္မပဲဟိုတဏှာပဲပေါ့နော်ကာမှုပါဒံလို့ခေါ်တာကကိုရလာတဲ့ပစ္စည်းပေါ်မှာမစွန့်ရဲ့မလွတ်ရလောက်အောင်တဏ္ဍန်ဆွဲဖြစ်နေတာအဲ့ဒါဘာလဲဆိုရင်ကာမှုပါဒံဖြစ်သွားတာတဲ့စဖြစ်ချင်းကတော့အဲ့ပစ္စည်းတစ်ခုကိုမြင်လို့အဲ့ပုံမှာကိုကတက်နေတတ်တော့ဆိုရင်ဒါတဏှာဖြစ်လိုက်တာတဏှာဖြစ်လို့ဒီအယုရအောင်အားထုတ်တယ်ရလာလို့ဆွဲလန်းပြီးတော့ရင်မစွန့်ရဲ့အောင်ဒါကြီးအရေးကြီးဖြစ်နေပြီဆိုရင်အဲ့ဒါကာမှုပါဒံအဆင့်ဖြစ်သွားတာပေါ့နော်ဒါဟိုတဆွဲတလန်းဖြစ်သွားတာပေါ့အခုဒီတထေးရအဲ့လိုဖြစ်တာအယံတတဂောနောဒီအာအဲ့တော့ဒီကလေးလေးကဘာပြောလဲဆိုတော့အင်ကုလင်ခေတော်ကသူ့ဦးလေးလက်ဆွဲပြီးတော့ဝိဇရံတော်တဲ့နော်အိမ်ထဲမှာလက်ပြီးတော့ဣဒံမယံပိတုတကနကယာနကဒီရင်လေးကဒါငါဖေရဲ့ရင်အယံတတဂောနောဒီနွားငါဖေရဲ့နွားစသည်ပြောတဲ့ခါကျအထနံတော်တိဣဒာနိတာဝေသဧဝံဝတိဣမန္တမနဟုတ်ဒီပတ္တကလေဣမန္တမေကေဘောဂီကောရခိတတိတိအရိညာနစ်တော်အဲ့တော့ဒီကလေးဟာဒီသားတော်သမီးကမရှိတဲ့အိမ်မှာကြီးလာရင်တော့ငါပစ္စည်းတွေလာပြီးတော့သိမ့်ပိုက်တော့မှာပဲဆိုပြီးတော့အဲ့ဒါသူ့ပစ္စည်းတွေကိုသူ့တူလိုအမွေပေးရမှာဆိုလို့တော့ခေါ်သွားပြီးတော့လည်းပဲညှစ်ပြီးတက်လိုက်တာဒီဝံဖာလင့်တော်မာရတော်တတ်ထေဝစက်တေဒီအတော်ရမှာစွန့်ပြီးတော့ဣဒမန္တပုပ္ပကမ္မတေနာဟုတ်တယ်အဲ့ဒီခုနကပိစိကဗုဒ္ဓပေါ်မှာပိစိကဗုဒ္ဓကိုလူလိုက်ပြီးတော့ကိုလူလိုက်တဲ့အပေါ်မှာပြန်ပြီးတော့ဝိပရိဒါရဖြစ်နှလုံးမသာမရဖြစ်အဲ့ဒီအကုသိုလ်နောက်ပိစိကဗုဒ္ဓကိုပြင်မာတဲ့အကုသိုလ်နောက်တစ်ခုကသူ့ရဲ့တူလေးကိုပစ္စည်းဥစ္စာတွေအကြောင်းပြုပြီးတော့တတ်ပြလိုက်တဲ့အကုသိုလ်အဲ့ဒီအကုသိုလ်တွေကြောင့်သူဒီဘက်မို့ဒါမင်းကုသိုလ်တန်တဲ့အကုသိုလ်ကကုသိုလ်ကလည်းကုသိုလ်ကျိုးသူပေးရရှိတာပေးတာပဲအကုသိုလ်ကလည်းအကုသိုလ်ကျိုးသူပေးရရှိတာပေးတာခုနကဒေဂရသမဏနာပိဏ္ဍန္တိဆိုတဲ့ဥစ္စာလေးရတယ်ဒါကုသိုလ်ပရမကဝိပရိဒါရမဖြစ်ခင်အရင်ဆုံးကသူကနေပြီးတော့ပေးလိုက်ပါဒီယဟန်ကြီးကိုအဲ့လိုလေးခွင့်လေးပြုလိုက်တဲ့ဥစ္စာကဒါကုသိုလ်ပဲဝစီကံကုသိုလ်ပဲနော်အဲ့ကုသိုလ်ကံကသူ့ကိုဘဝဆက်ဆက်မှာချမ်းသာချမ်းသာပြီးတော့အဲ့ဒီချမ်းသာတဲ့ဥစ္စာလေးကိုမသုံးဖြစ်တာခုနကဝိပရိဒါရဖြစ်လိုက်တာသူမိမလူတိုက်တဲ့ဥစ္စာပေါ်မှာဝိပရိဒါရဖြစ်လိုက်တာကြောင့်သူဘယ်နဲ့မှမသုံးရမစားရဘူးအဲ့တော့ယံခွန်သောမဟာရာဇမိတိဂမတိတကရအတိကေပိစိကဗုဒ္ဓံပိဏပါတိနာမတိပါတိတိတန္တကမ္မတဝိပါတိနာတတ္တကတ္တုံသူကတိတက်ကံလောကဥပပစ္စည်းအဲ့ဒီသမဏတဒေထသမဏတပိဏ္ဍံလို့ပြောလိုက်တဲ့ဝစီကံကုသိုလ်လေးယဟန်ကြီးကိုပေးလိုက်ကြပါလို့နော်ပြောလိုက်တာပေါ့လေလူလိုက်ကြပါလို့တော့ပြောချင်မှပြောမှာပေါ့ပေါသူကသရတရားမှမရှိတာပေးလိုက်ကြပါလို့ပြောလိုက်တဲ့ဒီဝစီကံကုသိုလ်လေးပေါ့အဲ့ဒီကုသိုလ်လေးတာမန်ကုသိုလ်လေးရတော့မှသူ့ကိုတဏ္ဍကမ္မတဝိပါကိနာတတ္တခတ်တော်ခုနှစ်ကြိမ်နဲ့သူကရိန်တက်ကံလောကဥပပစ္စည်းခုနှစ်ဘဝတိုင်တိုင်နတ်ပြည်မှာဖြစ်ရတယ်တန်တေဝကမ္မတဝိပါကဝတေနဝိပါကဝတေတိနာဣမိတ္တယေဝသဝိတ္တိယတတ္တခတ်တော်
တိထိတ်တံကာရင်တိအဲ့ဒီနတ်ပြည်မှာခုနှစ်ကြိမ်ဖြစ်အောင်လည်းမကသေးဘူးနောက်တော့ထပ်ပြီးတော့အဲ့ဒီကုသိုလ်ကံအကျွင်းကြံနဲ့ပဲဒီဥစဉ်တို့လူပြည်လောကမှာခုနှစ်ကြိမ်ဒီတာဝတိပြည်မှာပဲခုနှစ်ကြိမ်တန်တဲ့တတိဖြစ်ပြီးတယ်တဲ့ယံကောသောမဟာရာဇတိတိကာမတိတတ္တဝမစ္ဆဝိပိတာတိဟောတိအဲ့တော့ယဟန်ကြီးကိုခုနကပေးလိုက်ကြပါလို့ပေးပြီးကမှနောက်ပါဖြစ်တော့ဝိပရိဒါရနှလုံးမသာမယာဖြစ်တယ်ဝရမေတ္တပိဏမန္တန်ဒါနာဝကာမကရာဝဘုံပေုံတိဆိုပြီးတော့ပြောလိုက်တဲ့ဝစီကံအကုသိုလ်ဆိုတော့ဝစီကံကုသိုလ်ဒီဟာကဝစီကံအကုသိုလ်အဲ့ဒီအကုသိုလ်ကြောင့်တဏ္ဍကမ္မတဝိပါကေနနန္တုဥလာရာယဗတ္တဘောဂယစိတ်တံနမတိတဲ့အဲ့ဒီအကုသိုလ်ကြောင့်သူ့ရဲ့အာယုန်ထဲမှာအကောင်းနဲ့အစာအသောက်အသုံးဆောင်ပစ္စည်းမှန်သမျှသူဘယ်တော့မှမကြိုက်စိတ်ကညှို့ကိုမညှို့ဘူးဘလောက်ပဲကောင်းနေအဲ့ဒီပုံမှာတနစ်သက်ချင်းလည်းမဖြစ်ဘူးစားခြင်းစိတ်လည်းမရှိဘူးမကောင်းမကန့်ပဲစားခြင်းနဲ့မကောင်းမကန့်ပဲသုံးခြင်းနဲ့မကောင်းမကန့်ပဲဆွဲခြင်းနဲ့အဲ့တော့ကိုယ့်အကူတစ်ခါလေးပြန်သင်သားမှာနော်ကောင်းကောင်းမွန်မကြိုက်ဘူးဆိုရင်တော့အဲ့လိုအကုသိုလ်ကိုကြည့်ဘယ်တော့ကိုဒီမှာသူကအဲ့လိုဒီပတ်ဆိုင်ရှိတာမရှိတာဒီလိုပဲစားပစ္စည်းတွေတော့ရှိတယ်နော်ပစ္စည်းတွေဝယ်ထားဟုတ်လောကမှာလည်းဦးဇင်းတို့ဒီလောကမှာလည်းအချို့ရှိကြတယ်စီချမ်းသာတာချမ်းသာတာပဲချမ်းသာပြီနေသုံးသလားဆိုတော့မသုံးဘူးတချို့ကိုယ်ဝန်အောင်ကိုမတရာဘူးဆိုတော့ကိုယ်ဝန်အောင်ကိုမတရာဘူးအဲ့ရမျိုးပေါ့နော်အခုဒီမှာလည်းပဲဒီလိုပဲသူကအဲ့ဒီခုနဝစီကံအကုသိုလ်လေးကြောင့်နော်ဒီလောက်ကောင်းတဲ့မွန်တဲ့ပစ္စည်းတွေငါအိမ်ကကျွန်းနေအလုပ်သမားတွေပေးလိုက်တာမှမြတ်အောင်မယ်နော်အဲ့လိုပြောလိုက်တဲ့ဝစီကံအကုသိုလ်လေးကြောင့်အခုဒီတထေးဖြစ်တဲ့ဘဝမှာဘာမှသူကောင်းတဲ့အရာမှမပြောသူစိတ်ထဲမညှို့ဘူးတဲ့မညှို့ဘူးဆိုတော့မသုံးဆောင်နိုင်ဘူးဖြစ်နေတာပါနော်လာကောင်းတဲ့ဟာဆိုသူစားကျင်သိမရှိဘူးသုံးဆွဲသိမရှိဘူးသူနှစ်သက်တာဗာနှစ်သက်တော့ဇကွဲထမင်းနဲ့ပေါင်းကြီးမကောင်းတဲ့ဖြင်းချမ်းအဝတ်မကောင်းတဲ့ဟာဒါပေမဲ့အခုကိကလည်းဟိုတခါဖြင်းချမ်းနေပြန်ပြီးတော့ခေစားပြီအဲ့တော့ဗတ္တမောဂယစိတ်တံနမတိတဲ့နန္တုလာရာယဝဋ္ဌဘောဂယအဲ့တော့မုံမြတ်တဲ့အဝတ်အထည်တွေဆိုရင်လည်းပဲစိတ်ကမညှို့ဘူးတဲ့နော်နန္တာဥလာရာယယာနဘောဂယကောင်းတဲ့ရင်ရထားတွေဆိုလည်းပဲသူ့မှာမမက်ဘူးတဲ့နန္တာဥလာရဏပင်စဏကာမကုဏနာအဆုံးစုံသားဖြင့်ကာမဂုဏ်ပေါ့လေကာမဂုဏ်၅ပါးရူပံတတ္တံခန္ဓာဝရဏံပုဋ္ဌဗံကိုခေါ်တဲ့အဲ့ဒီအာယုံ၅ပါးမှာတဲ့ကောင်းတဲ့အာယုံ၅ပါးကောင်းတဲ့အာမသမျှသူဘာမှမနစ်တယ်ဘူးမကြိုက်ဘူးသူ့ကိုမညွတ်စေဘူးတဲ့ယံခွန်သောမာရတာတိတိကာမတိပါတုဇပနာဧကဗုဒ္ဓတာမရိယတကာရဏဇိဝိတဟောရောပေတိအဲ့တော့သူ့ရဲ့တူလေးကိုမလုပ်တော့တပ်လိုက်တယ်အဲ့တပ်လိုက်တဲ့အကုသိုလ်ကြောင့်တော့တတ္တကမ္မတဝိပါကိနာဘဟုနိဝန္တတတာနိဘဟုနိဝန္တသဟတာနိဘဟုနိဝန္တတတာသဟတာနိနိတိပစ္စေတာနှစ်ပေါင်း100နှစ်ပေါင်း1000နှစ်ပေါင်း1000အဲ့လိုမျိုးအရင်မှာတော့ပြီးရင်ခံရသေးတယ်တတ္တဝကမ္မတဝိပါကဝတေဣတံတတ္တမအမုဒ္ဒကံတာမရိယရာဇကောတံပဝေတိတိတဏ္ဍခောပနမဟာရာဇအဲ့ဒါခုဒီဘဝကဒါနောက်ဆုံးခုနငရဲကနေလွတ်လာပြီးတော့နောက်ဆုံးဖြစ်တဲ့တတိဖြစ်တဲ့ခုနဘဝမြောက်တတိဖြစ်တဲ့ဘဝတဏ္ဍေဝခောပနမဟာရာဇတိထိတ်တာဂါမတိန်တာပုရာနိသပုံညာပရိခိဏနဝိသပုံညာအနုပစိတံဣစ္ဆပနမဟာရာဇတိတိကာပရိမဟာရူရောဝနိတိပစ္စတိအဲ့တော့ကောင်းမှုနောက်သူ့ရဲ့ကုသိုလ်ကောင်းမှုအဟုန်ကုန်းသွားတဲ့အခါကျတော့မရဲတွေလည်းပဲယောက်ျားအဲ့တော့ကိုလှုပ်ထားတဲ့အမှုတွေကဦးဇင်းတို့မှာလှုပ်เสียတဲ့ဘုရုဇင်တွေမှာကုသိုလ်အကုသိုလ်နှမျိုးပဲဆိုတော့အဲ့တော့ကုသိုလ်ကလည်းပဲကုသိုလ်လျောက်အကျိုးပေးနေတာပဲအကုသိုလ်ကလည်းပဲအကုသိုလ်လျောက်အားကြီးရင်ကြီးတယ်လို့အားပေးရင်ပေးတယ်လို့သူ့အခွင့်ရောက်ရင်တော့သူအကျိုးပေးတာပဲဒါဦးဇင်းတို့ဒီခုဖျားစာပေတွေသိနေတော့တောက်လျှောက်လည်းပဲတွေ့နေတာပဲဦးဇင်းတို့လူတိုင်းသိနေတာပဲရှင်ဒီရှင်မမောက်လိုင်းတို့
နောက်ဆုံးပိစိမဘဝိတရဘဝရောက်တဲ့အထိပိစိမဘဝိတဖြစ်တဲ့နောက်ဆုံးယန္တာဖြစ်ပြီးတော့ပြိဋိဘံဆောင်ဝင်ရမယ်အချိန်ထိတောင်မှအကုသိုလ်ရဲ့အကျိုးကတော့ပြီးဆက်သွားတာပဲเนาะအဲ့တော့ကုသိုလ်အကျိုးကလည်းပဲသူကုသိုလ်အကျိုးကနောက်ဆုံးယဟန္တာဖြစ်သွားတာပဲပေါ့ဒါဇာတတ္ထုဝဇနံတုတ်တော်အဟောဗန္ဒီပါရိယံကမ္မဟောဒီကံရဲ့စံကြယ်မှုဟာအင်မတန်မှကိုစံကြယ်ပါတယ်ပေါ့နော်အင်တကေနာမဘောကေဝိဇ္ဇမာနေဝနေဝအတ္တနာပရိပုံစတိဒီလောက်စည်းစိမ်ဥစ္စာတွေများပြီးတော့ရင်တဲ့ကိုယ်တိုင်လည်းမသုံးဆဲဘူးတဲ့နတုံမာတိတိဗုဒ္ဓေဒုရဝိဟာရီဝိရဏေပုံညကမ္မအကံတိအခုမြတ်စွာဘုရားဖះအစရှိတဲ့သူတော်ကောင်းတွေမြတ်စွာဘုရားပွင့်ပေါ်လို့ဖះနဲ့တကွာသံဃာတော်တွေရှိနေတဲ့အချိန်မှာကုသိုလ်ကောင်းမှုပြုဖို့ရာဒီလောက်နော်အချိန်ကောင်းအခါကောင်းအခွင့်ကောင်းဖြစ်တာတော့မှအဲ့ဒီကုသိုလ်ကောင်းမှုတွေကိုလည်းပဲပြုဖို့မရဘူးဆိုပြီးရင်ဘုရင်ကြီးကအားသိပြီးတော့အောနေတာပေါ့တတ္တဧဝမေတ္တမာရသဒုံမေရာပုဂ္ဂလနာမဘောဂီလပိတ္တဝနိဗ္ဗာန်နာကဝေဒဏီတဲ့အဲ့တော့ပညာမဲ့တဲ့ပုဂ္ဂိုလ်တွေကတဲ့နော်စီးတဲ့ဥစ္စာတွေရပြီးတော့အဲ့စီးတဲ့ဥစ္စာတွေကိုအကြောင်းပြုပြီးတော့နိဗ္ဗာန်ကိုမရှာမီးဘူးတဲ့အဲ့တော့ဦးဇင်းတို့တခါကြီးတွေကမာကြီးတွေဒီနေ့ပါလဲကိုယ်မှာရှိတဲ့စီးတဲ့ဥစ္စာလေးတွေအကြောင်းပြုပြီးတော့ဒီနေ့ပါလဲနိဗ္ဗာန်ကိုရှာနေတာမလားဒီနေ့လူနေတန်းနေပေးနေကန်းနေကိုဆရာတော်တန်ခါတွေဝါဆိုမလို့ကထိန်မလို့ဆုံးမရှိရင်မရှိတဲ့အချိန်မြဲတမ်းဆုံးကန့်နေတာလူတင်တန်းနေတာအဲ့တော့ကိုယ်ရှိနေတဲ့စီးတဲ့ဥစ္စာတွေကဒီလိုခွဲချမ်းစိတ်ပြပြီးတော့ရင်လူနေတန်းနေတာကအဲ့ဒီစီးတဲ့ဥစ္စာကိုအကြောင်းပြုပြီးတော့ဦးဇင်းတို့ဘာလို့ရှားနေလဲဆိုရင်နိဗ္ဗာန်ကိုရှားနေတာတဲ့အဲ့တော့လူမိုက်ပုဂ္ဂိုလ်တွေပညာမဲ့တဲ့ပုဂ္ဂိုလ်တွေကတော့အဲ့ဒီလိုစီးတဲ့ဥစ္စာကိုအကြောင်းပြုပြီးတော့ရင်နိဗ္ဗာန်ကိုရှာမိလို့မရှိဘူးတဲ့ဘောဂနိတ္တယဥပ္ပန္နတဏဒီကရတ္တဟနတိအဲ့ဒါကိုကျိန်ဖန်များစွာတတ်ပြီးတော့နေတယ်တဲ့နော်ဘာလဲအဲ့ဒီစီးတဲ့ဥစ္စာတွေပေါ်မှာပဲတခါတည်းတတ်နှစ်သက်ပြီးတော့ရင်ဒီစီးတဲ့ဥစ္စာတွေနဲ့ပဲယဉ်မှုပြီးတော့ရင်ဒီစီးတဲ့ဥစ္စာတွေနဲ့ပဲအချိန်တွေကုန်ပြီးတော့ရင်ကျိန်မောင်းများစွာကိုပါလဲပြန်ပြီးတော့ရင်တတ်နေတယ်ဟနန္တိဘောဂဒုံမေတံနောဇမာရကဝေတိနောဘောဂတဏယဒုံမေရဟန္တိအင်ညေဝအတ္တနန္တိအဲ့တော့ဒီစီးတဲ့ဥစ္စာနဲ့ပတ်သက်လို့ဦးဇင်းတို့ဟိုမှာလည်းပဲအင်္ဂုတ္တရမှာတိကနိဗ္ဗာန်မှာမြတ်စွာဘုရားကပုဂ္ဂိုလ်၃မျိုးနော်ပုဂ္ဂိုလ်၃မျိုးကနံပါတ်1ကအန္ဓတဲ့အန္ဓရဲ့နံပါတ်2ကဧကစက္ခုတဲ့နံပါတ်3ကဒွိစက္ခုတဲ့ဧကအန္ဓဆိုတာသူကန်းပုဂ္ဂိုလ်ပေါ့သူကန်းဆိုတာမျက်စိနှလုံးကန်းနေတဲ့ပုဂ္ဂိုလ်အဲ့တော့ဧကစက္ခုဆိုတာမျက်စိတစ်ဖက်ကန်းတဲ့ပုဂ္ဂိုလ်ဒွိစက္ခုဆိုတာနှလုံးမြင်တဲ့ပုဂ္ဂိုလ်အဲ့တော့ဘယ်လိုပုဂ္ဂိုလ်မျိုးကိုဧကစက္ခုလို့ခေါ်တာလဲဆိုရင်အဲ့တော့ကိုယ်မှမိအဲ့တော့လောကလူရဲလို့ဖြစ်လာရင်စီးတဲ့ဥစ္စာတွေမရှာဘူးလားဆိုရင်ရှာရတယ်နော်စီးတဲ့ဥစ္စာရှာဖို့ဆိုရင်လည်းပဲစီးတဲ့ဥစ္စာရှာနိုင်တဲ့ပညာအတတ်ပညာကိုယ်မှမရှိရဘူးလို့ဆိုရင်ရှိရတယ်အဲ့လိုရှိရတယ်လို့အဲ့စီးတဲ့ဥစ္စာရှာနိုင်တဲ့အတတ်ပညာရှိလို့စီးတဲ့ဥစ္စာတွေကိုရှာလို့ရလာပြီဆိုရင်အဲ့ဒီရလာတဲ့စီးတဲ့ဥစ္စာတွေဒီတိုင်းထားလာတော့ဒီတိုင်းမထားအောင်ထပ်ပြီးရင်တိုးပေါ်အောင်လည်းမလုပ်အောင်လားလုပ်ရတယ်တဲ့နော်အဲ့တော့ခုနအန္တပုဂ္ဂိုလ်သူကန်းပုဂ္ဂိုလ်မှာကြတော့အဲ့လိုစီးတဲ့ဥစ္စာလည်းပဲမရှာတတ်ဘူးကိုယ်မှာရှိနေတဲ့စီးတဲ့ဥစ္စာကိုလည်းပဲတိုးပေါ်အောင်လည်းပဲမလုပ်တတ်ဘူးဒါတစ်ချက်နောက်အဲ့လိုမလုပ်တတ်အောင်နေမကဘူးတဲ့နော်နောက်တန်တရားအတွက်သူ့မှာဘာလည်းပဲမရှိဘူးလို့ဆိုရင်ကုသိုလ်အကုသိုလ်ကိုခွဲခြားပြီးတော့ရင်လည်းပဲမသိဘူးတဲ့နော်ကုသိုလ်အကုသိုလ်ခွဲခြားပြီးတော့မသိဘူးဘယ်ဥစ္စာတော့မင်းညစ်တဲ့တရားဘယ်ဥစ္စာတော့ဖြူစင်တဲ့တရားစသည်ဖြစ်လည်းပဲမသိဘူးဘယ်ဟာတော့အပြည့်ရှိတဲ့တရားဘယ်ဟာတော့အပြည့်မရှိတဲ့ဥစ္စာဘယ်ဟာတော့အပြည့်မရှိတဲ့အလုပ်ဘယ်ဟာတော့အပြည့်မရှိတဲ့အလုပ်ဆိုပြီးတော့လည်းပဲခွဲခြားပြီးတော့သိတဲ့ဉာဏ်မရှိဘူးတဲ့ဆိုလိုတာတော့အန္တမျက်စိကန်းတယ်ဆိုတာအခုကဦးဇင်းတို့မျက်စိမမြင်တဲ့ပုဂ္ဂိုလ်ဆိုရင်လည်းသူစာရီလေ့လာလို့များလားဆိုရင်ရတယ်အဲ့တော့ဒီပကတိဦးဇင်းတို့ဒီမျက်စိပတာရယုတ်ကြီးကန်းနေတာဆိုလိုတာမဟုတ်ဘူးဉာဏ်မျက်စိမရှိတဲ့ပုဂ္ဂိုလ်နော်ရိုးမျက်စိမဟုတ်ဉာဏ်မျက်စိမရှိတဲ့ပုဂ္ဂိုလ်ကလောကမှာလူရယ်လို့ဖြစ်လာပြီးတော့ပစ္စည်းဥစ္စာလည်းမရှာတတ်ဘူးရှိနေတဲ့ပစ္စည်းဥစ္စာကိုလည်းပဲဗာလဲတိုးပေါ်အောင်မလုပ်တတ်ဘူးနောက်တန်တရားအတွက်လည်းပဲ
တန်တရားကိုဟိုပါပေါ့ကောင်းစေတတ်တဲ့နော်ကောင်းရမွန်ရရောက်စေနိုင်တဲ့နတ်ပြည်နိဗ္ဗာန်ကိုဖြစ်စေတတ်တဲ့ကုသိုလ်ကောင်းမှုတွေကိုလည်းပဲခွဲခြားစိတ်ပြပြီးတော့ရင်မသိဘူးတဲ့နော်ဘယ်ဟာအပြစ်ရှိတယ်ဘယ်ဟာအပြစ်မရှိဘူးဆိုတာတွေလည်းပဲမသိဘူးတဲ့အဲ့လိုပုဂ္ဂိုလ်မျိုးဆိုရင်ပါတော့အဲ့ဒါအန္တလုံးလုံးကိုကန့်နေတဲ့ပုဂ္ဂိုလ်တဲ့ဧကစက္ခုကတစ်ဖက်ကန့်တယ်တစ်ဖက်ကမြင်တယ်ပေါ့အဲ့ဒါတစ်ဖက်ကန့်တယ်တစ်ဖက်ကမြင်တယ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုရင်စိတ်ဥစ္စာတွေကိုရှာဖွေတတ်တဲ့ဉာဏ်ပညာရှိလို့ရှာဖွေလိုက်ပြီရှာဖွေတတ်တဲ့ရှာဖွေပြီးတဲ့အခါကျတော့အဲ့ဒီရှာဖွေရလာတဲ့ဟာတွေကိုထပ်ပြီးတော့တိုးပေါအောင်လည်းပဲလုပ်တတ်တယ်အဲ့တော့ကြီးပေါအောင်လည်းလုပ်တတ်တယ်ပေါ့သို့တော့သူ့မှာဘာဉာဏ်လိုနေလဲဆိုတော့တန်လျာအတွက်နော်ကိုယ့်ကိုတန်လျာအတွက်ဖြစ်တဲ့ကောင်းမှုမကောင်းမှုဒါကုသိုလ်အကုသိုလ်တွေကိုခွဲခြားသိမြင်နိုင်တဲ့ဉာဏ်ပညာကြတော့မရှိဘူးတဲ့အဲ့တော့တစ်ဖက်ကတော့မြင်တယ်တစ်ဖက်ကတော့ကန့်တယ်အဲ့တော့ဦးဇင်းတို့ကဆိုလိုတာလူအလုပ်ဖြစ်လာရင်ဦးဇင်းတို့ဘာသာရေးအရာပဲပြောပါတော့အခုကောင်းဖို့တင်မဟုတ်ဘူးတန်တရားအတွက်ပါလို့သေးတယ်ဦးဇင်းတို့ကတန်တရားကိုယုံကြည်တဲ့ပုဂ္ဂိုလ်တွေဆိုတော့အဲ့တော့တန်တရားဆိုတာကနောက်ဘဝဆိုတာတဲ့ဒီနေ့စားဖို့တင်မကောင်းမနေ့ပြန်စားဖို့လည်းပဲဦးဇင်းတို့ကမလိုဘူးလားဆိုရင်လိုအပ်တယ်အဲ့တော့ငယ်အားနေကြည့်လာတဲ့အခါကျတော့အသက်50ရှိမယ်100ရှိမယ်80ရှိမယ်စသည်ဖြစ်ပေါ့အဲ့တော့ငယ်အားနေကြည့်လာတဲ့အခါကျတော့အသက်ငယ်တင်ကောင်းမှုမဟုတ်ဘူးအသက်ကြီးလာတဲ့အချိန်တွေပဲကျမ်းမာရေးအစစီးပွားရေးအစပညာရေးအစကောင်းမှုမလို့လားဆိုရင်လိုတယ်ဒါတန်တရားပဲပေါ့ဟိုဒီဘဝနဲ့တွက်လိုက်မယ်ဆိုရင်နောက်ဘဝပေါင်းများစွာအဲ့တော့ဦးဇင်းတို့မှာလောက်ရမယ့်တာဝန်ကပစ္စုပန်တာဝန်ကောအနာဂတ်တာဝန်ရောပေါ့နော်တန်တရားရဲ့တာဝန်ကောနှစ်ခုစလုံးရှိတယ်အဲ့မှာ तू ကပစ္စုပန်မှာလောက်ရမယ့်စီးပွားဥစ္စာရှာနိုင်တဲ့ပညာရှိတယ်စီးပွားဥစ္စာလည်းပဲစီးပွားဥစ္စာတွေကိုလည်းပဲတိုးပွားအောင်လုပ်နိုင်တဲ့ဉာဏ်ပညာတွေရှိတယ်သို့တော့ तू ကောင်းမှုမကောင်းမှုကိုခွဲခြားသိတယ်ခွဲခြားဝေဖန်သိတယ်ပညာမရှိတော့ကုသိုလ်ကောင်းမှုတွေ तू မလုပ်ဖြစ်ဘူးပေါ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်မျိုးကြတော့တစ်ဖက်ကမြင်တယ်တစ်ဖက်ကကန့်နေတယ်အဲ့တတိယဖြစ်တဲ့ဒွိစကုလို့ခေါ်တဲ့ပုဂ္ဂိုလ်နှစ်မျိုးလုံးကြတော့ဒီစည်းတဲ့ဥစ္စာတွေကိုရှာတတ်တဲ့ဉာဏ်ပညာလည်းရှိတယ်ရှားပြီးတဲ့အခါကျတော့စည်းတဲ့ဥစ္စာတွေကိုတည်မြဲအောင်တိုးပေါအောင်လည်းပဲလုပ်တတ်တယ်နောက်တန်တရားအတွက်ကောင်းမှုကုသိုလ်တွေလည်းပဲပြုလုပ်တတ်တယ်တဲ့ကုသိုလ်ကောင်းမှုတွေကိုသိလို့ရှိရင်ကုသိုလ်ကောင်းမှုပြုလုပ်ဖြစ်တာပေါ့နော်ဘယ်ဟာကအပြစ်ရှိတဲ့တရားဘယ်ဟာအပြစ်မရှိတဲ့တရားဘယ်ဟာကောင်းမှုတရားဘယ်ဟာမကောင်းမှုတရားလို့သိလို့ရှိရင်သူကောင်းတာတွေလုပ်တော့တာပေါ့လုပ်လို့ရှိရင်တန်တရားအတွက်လည်းပါသွားအဲ့လိုပုဂ္ဂိုလ်မျိုးကြတော့နှစ်ဖက်စလုံးမြင်တဲ့ပုဂ္ဂိုလ်တဲ့နော်အဲ့ဒါမျိုးဟိုအခုစီးတဲ့ဥစ္စာဆိုလို့စီးတဲ့ဥစ္စာနဲ့ပတ်သက်ပြီးတော့စီးတဲ့ဥစ္စာကစီးတဲ့ဥစ္စာကိုအကြောင်းပြုပြီးတော့ပညာရှိတဲ့ပုဂ္ဂိုလ်တွေကနိဗ္ဗာန်ကိုရှာဖွေကြတယ်ဆိုတာအဲ့ဒါဘယ်ပုဂ္ဂိုလ်မျိုးလဲဆိုရင်ဒွိစကုပုဂ္ဂိုလ်မျိုးလို့ပြောရမှာပေါ့နော်ဒွိစကုပုဂ္ဂိုလ်တွေကစီးတဲ့ဥစ္စာကိုအကြောင်းပြုပြီးတော့ရင်နိဗ္ဗာန်ကိုရှာမိတတ်ကြတယ်တဲ့ဧကစကုပုဂ္ဂိုလ်ခုနအန္တပုဂ္ဂိုလ်တွေကြတော့အန္တပုဂ္ဂိုလ်ဆိုရင်ပို့ဆိုးသွားပြီပေါ့နော်စီးတဲ့ဥစ္စာရှိအောင်မရှိတော့ဘူးအခုနဧကစကုပုဂ္ဂိုလ်လောက်ကြတော့စီးတဲ့ဥစ္စာတော့ရှိတယ်သို့တော့စီးတဲ့ဥစ္စာကိုအကြောင်းပြုပြီးတော့ရင်ဒီတထေးကြီးလိုပဲနော်နိဗ္ဗာန်ကိုလည်းမရှာမိတဲ့အပြင်ကိုတော်မှတတ်မိတဲ့အဖြစ်ထိရောက်တာကိုတတ်မိတဲ့အဖြစ်ဆိုတာကစီးတဲ့ဥစ္စာတွေအကြောင်းပြုပြီးတော့ရင်ဘဝပေါင်းများစွာငရဲမှာခံစားရတယ်ဆိုရင်ဒါကိုပြန်ပြီးတော့ရင်ကိုယ့်ရဲ့ရှိတဲ့စီးစိမ်တွေကိုယ်ပိုင်ဥစ္စာတွေကပဲကိုပြန်ပြီးတော့ရင်တတ်သွားတာပေါ့အဲ့တော့ဟန္နန္တိဘောဂဒုံမေတံနောသပါရကဝေတိနောဘောဂဒနာယဒုံမေတောဟန္တိအညေဝအတ္တနံအဓိကာရလေးလူရင်းတွေပြဒါပဲเนาะအဲ့တော့ကိုယ်မှာရှိတဲ့စီးစိမ်ဥစ္စာတွေကเนาะဒီကိုယ်ကမှပညာမရှိဘူးဆိုရင်အဲ့ဒါကိုယ်ကိုပြန်တတ်တတ်တယ်တဲ့အဲ့တော့ဦးဇင်းတို့ကဘာကြိုးစားမလဲဆိုရင်ကိုယ်စီးစိမ်တွေကကိုယ်ရှိနေတဲ့စီးစိမ်ဥစ္စာပစ္စည်းတွေเนาะအာယုံ၅ပါးကာမဂုဏ်တရားတွေတနည်းအားဖြင့်ပြောမယ်ဆိုရင်ကျန်တဲ့ဇနီးမယားသမီးသားတွေကလည်းပဲဒီချက်မပါဘူးလားဆိုရင်ပါတာပဲပေါ့เนาะဘာလို့တက်နေတဲ့ဆရာတွေဟုတ်တက်နေတဲ့ဆရာတွေဆိုရင်တော့ဒီဟာတွေအတွက်နဲ့ကိုယ့်ဘဝနေမွန်းအောင်မယ်ဆိုရင်ဒါကိုပြန်ပြီးတော့ရင်တတ်တာပဲပေါ့အဲ့တော့နောဇာပါဒကဝေတိနောနိဗ္ဗာန်ကိုရှာမိနေတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့သူတို့ဟာဒီစီစဉ်ဥစ္စာတွေကကိုယ့်ကိုမတတ်နိုင်ပါဘူးတဲ့နိဗ္ဗာန်ကိုရှာမိနေတယ်ဆိုတော့
နိဗ္ဗာန်ကိုရှာမိနေတယ်ဆိုရင်ဦးဇင်းတို့ကသီလတွေစောင့်တည်ရတယ်ဒါနတွေပြုရတယ်ဒါနတွေပြုရတယ်ဆိုကြတဲ့ကဦးဇင်းတို့ကကိုယ်မှာရှိနေတဲ့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းတွေကိုမဆွတ်လွတ်ရဘူးလားဆွတ်လွတ်ရတယ်ဆိုတဲ့ကဦးဇင်းတို့ကဒီပေါ်မှာတန်တဲ့မှုခင်းအောင်လုပ်နေကြတာဆိုတဲ့အခါကျတော့အဲ့ဒီလိုနိဗ္ဗာန်ကိုရှာမိနေတဲ့ပုံကိုယ်တွေဆိုရင်တော့သူတို့ဒီစီးတဲ့ဥစ္စာတွေရဲ့တက်ချင်းကိုမခံရတယ်လို့တက်လဲမတတ်နိုင်ပါဘူးတဲ့နော်အဲ့တော့ဦးဇင်းတို့ကြိုးစားမှာကိုယ်မှာရှိတဲ့ပစ္စည်းဥစ္စာတွေကိုယ့်ရဲ့ပိုင်ဆိုင်မှုတွေကကိုယ့်ကိုပြန်မတတ်အောင်ကြိုးစားကြရမှာပေါ့နော်အဓိကရဲ့အဓိပ္ပာယ်အရင်ဆုံးကအဓိကအဓိပ္ပာယ်ဒါပဲအဲ့တော့နောက်တစ်ခုကတိနာဒေါသနိခိတ္တနိရာဂဒေါသအယံပဇာတတ္တမဟိဝိတရာဂေတုဒိဏဟောတိမဗလံအဲ့မှာတိနာဒေါသနိခိတ္တနိရာဂဒေါသအယံပဇာအလုံးဟာပုတ်တိုင်းအတူတူပဲတိနာဒေါသနိခိတ္တနိရာဂဒေါသနာမှာဒုတိယပုတ်ကြတော့ဒေါသနောက်တတိယပုတ်ကြတော့မောဟဒေါသနောက်သရုဒ္ဓပုတ်ကြတော့အိစ္ဆာဒေါသကျန်တဲ့ဟာအတူတူပဲเนาะဒီမှာပြောတာကတိနာဒေါသဆိုဒီမှာပါတဲ့တိနာဒေါသမှာအဲ့ဒေါသလေးကဦးဇင်းတို့စိတ်ကထွက်တဲ့ဒေါသစိတ်ကိုပြောတာမဟုတ်ဘူးအပြစ်လို့ပြောတာအပြစ်ဆိုတာကဥမာဦးဇင်းတို့မျက်နာရဲ့အပြစ်အနာစာဆိုရင်ဘာပြောမလဲမျက်နာမှာဝက်ချံပူတွေပေါက်မယ်တင်းတိတ်တွေရှိမယ်မှဲ့ကြောက်တွေရှိမယ်ဆိုရင်လူတယောက်လှပဖို့အတွက်အဲ့ဓာတွေကအပြစ်အနာစာမဟုတ်ဘူးလားအဲ့ဓာတွေရှိနေအဲ့မျက်နာရဲ့အပြစ်အနာစာခုနလိုတင်းတိတ်တွေမှဲ့ကြောက်တွေအခုပိတ်နေဆိုတာဒါအပြစ်ပေါ့နော်အဲ့တော့တိနာဒေါသဆိုတာဒီတိနာဒေါသနိခိတ္တနိလဲအပြစ်ဆိုတာဘာတော့ဦးဇင်းတို့ကပေါင်းမြက်တွေပေါ့ပေါင်းမြက်တွေရှိနေရင်အဲ့လေကောင်းလာတယ်မကောင်းဘူးဒါကြောင့်မလို့လဲဆိုင်ပြီးဦးဇင်းတို့ဒီတိုင်းမနေရဘူးပေါင်းမြက်တွေလိုက်ပြီးရင်ရှင်းရပေါင်းမြက်တွေနှုတ်ရတယ်ဦးဇင်းတို့တော့ရမှာဆိုရင်ပဲဆိုင်တယ်ပဲဆိုင်ပြီးရင်ဂျားဆွဲရတယ်လို့ခေါ်တယ်ဂျားဆွဲတယ်လို့ခေါ်တာပဲဒီလိုပဲအတန်းလိုက်ဆိုင်တယ်အဲ့လမ်းဂျားမှာဦးဇင်းတို့ကဟိုထဲသေးသေးလေးနဲ့မြေကြီးလဲပဲပင်ကိုလည်းမြေဖွပြီးပေါ့ဆွဲရတာအမျက်ပင်ရှိရင်လည်းပဲအဲ့လမ်းကြောင်းမှာရှိမျက်ပင်လေးတွေကကျွတ်ပြီးတော့နေလဲဘူးတော့အဲ့မျက်ပင်လေးကသေအဲ့မျက်ပင်တွေကမသေးဘဲနဲ့ခုနကပေါင်းမြက်တွေအများကြီးဆိုရင်ကျွေးသမျှအစာကပဲပင်ရှိနည်းနည်းရောက်တာသူတို့ကစားတာဘုံတော့ပဲပင်ကမဖြစ်ဘူးပေါ့အဲ့တော့ဒီလေတို့ຢာတို့ရဲ့အပြစ်ကပါတော့ရက်တွေပေါ့ပေါင်းမြက်တွေပေါ့အဲ့ဒါတိနာဒေါသဆိုတာအမှဒေါသအပြစ်ကိုပြောတာအမြင့်ဒီဟူသောအပြစ်တယ်နော်အဲ့တော့လေရဲ့အပြစ်ကဘာတော့ရက်တွေတဲ့နော်ရာဂဒေါသအယံပဇာအဲ့တော့တတ္တဝါတွေမှာရှိနေတဲ့အပြစ်တွေကဘာတွေတော့ဒါနံပါတ်1ကာရယဒေါသဒါကဒေါသအယံပဇာတတ္တမဟိဝိန္ဒရာကေတုဒါကြောင့်မလို့တဲ့နော်တတ္တဝါတွေမှာဦးဇင်းတို့ပုရုဇဉ်တတ္တဝါတွေမှာကြတော့ရာဂအပြစ်တွေမရှိဘူးလားရှိတယ်လူတိုင်းမှာရှိတာပေါ့နော်ပုရုဇဉ်ဖြစ်နေတဲ့များကာလပတ်လုံးမရှိဘူးလားရှိတယ်အဲ့တော့ပုရုဇဉ်ဖြစ်နေတဲ့ဦးဇင်းတို့ယဟန်တန်ဃာတွေမှာမရှိဘူးလားဆိုတော့ရှိတယ်ရာဂဒေါသမောဟတွေရှိနေတော့မယ်မရှိရင်ယဟန်တာဖြစ်လို့ပေါ့နော်အဲ့တော့ရာဂတိဟုသောအပြစ်ဒေါသတိဟုသောအပြစ်မောဟတိဟုသောအပြစ်နောက်ဆုံးကအိစ္ဆာလည်းဒါလောဘပါပဲအလိုပေါ့နော်အလိုရမဲ့ဆိုတာဒါပါလေလောဘပါပဲအဲ့ဒီအပြစ်တွေရှိနေကြတယ်တဲ့ဒီတတ္တဝါတွေမှာတတ္တမထို့ကြောင့်ဟိဝိတရာဂေတုဝိတဒေါသေတုဝိတမောဟေတုဝိတအိစေတုနော်လောကကင်းတဲ့ရာဂကင်းတဲ့ဒေါသကင်းတဲ့မောဟကင်းတဲ့အလိုအိစာအလိုရမဲ့ကင်းတဲ့ပုဂ္ဂိုလ်တွေမှာဒိဏဟောတိမဗလံတဲ့နော်လှူတဲ့အလူကပါတယ်တော့အကျိုးကြီးတယ်လို့ပြောတာဟုတ်လားအကျိုးအဖြစ်ဒိဏဟောတိမဗလံပေးလူရသောအလှူသည်မဗလံညာသောအကျိုးရှိ၏ဒါကြောင့်မလို့ဦးဇင်းတို့ဟိုသံဃာကောင်းတယ်မှာပါတယ်မလားလေယာမြေကောင်းတဲ့ဘွယ်ဖြစ်တော့ဆိုတာသံဃာကိုလူသံဃာဆိုတာဦးဇင်းတို့ကပုရုဇဉ်သံဃာတွေမှာကအဟုတ်လေအဓိကသံဃာလို့ရီမှန်းလိုက်ရင်ပုဂ္ဂိုလ်ဟုတ်သေးရလားဟုတ်သေးဘူးမဟုတ်တဲ့အတွက်သံဃောဟိနာမဒုဋ္ဌိလို့တဲ့သံဃာလို့ပြောလိုက်လို့ရှိရင်ဒုဋ္ဌိလာပုဂ္ဂိုလ်မရှိဘူးတဲ့ဒုဋ္ဌိလာပုဂ္ဂိုလ်မရှိဘူးဆိုတာ
သီလရှိတဲ့ပုဂ္ဂိုလ်တွေကြီးပဲလို့ဆိုလိုတာပုရုဇဉ်ပုဂ္ဂိုလ်ဥစဉ်တို့ကဥစဉ်ကိုခင်လို့မင်းလို့ချင်းညိုလို့လူမယ်ဆိုရင်ဥစဉ်မှာခုနလိုသီလမရှိတဲ့ဟာရှိနိုင်တယ်ပေါ့နော်ခုနသံဃာလို့ပြောလိုက်တဲ့အခါကျတော့ပုဂ္ဂိုလ်ရဲ့လို့မရွယ်တော့အဲ့တော့ပုဂ္ဂိုလ်ရွယ်လိုက်လို့ရှိရင်အဲ့ပုဂ္ဂိုလ်ဟာသီလရှိခြင်းလည်းမရှိခြင်းလည်းမရှိဘူးကိုမသိနိုင်နောက်ဆုံးသီလနဲ့မပြည့်စုံအောင်တော့သူ့တဏ္ဍမှာဒါကဒေါသမောဟတွေရှိနေဘူးလားရှိနေတယ်အခုနသံဃာလို့ပြောလိုက်တဲ့အချိန်ကျတော့သံဃာဒီဦးဇင်းတို့ကအဓိကအဖြစ်တဲ့ပြောရင်တော့သံဃာဆိုတာကပရမတ္ထသံဃာကိုဦးဇင်းတို့ကဒါသံဃာစစ်လို့ပြောတာပေါ့အဲ့တော့ပရမတ္ထသံဃာဆိုတာဘယ်သံဃာတော့မက္ကထန်၄ယောက်ပလထန်၄ယောက်အဲ့တော့မက္ကထန်၄ယောက်ကတော့မဲ့ဖြစ်ပြီးဒီစိတ်တက္ကနာလေးပဲကွာချပြီးတော့ပုံဖြစ်တာဆိုတော့မက္ကထန်၄ယောက်လို့ပြောပြီးမယ်ဦးဇင်းတို့မက္ကထန်၄ယောက်လူမှုဖို့လူတိုင်းမှုဖို့ဆိုတာတော့အမှန်တမ်းခဲနေတာပေါ့နော်ဘယ်ချိန်မဲ့ကြပြီးပုံကူးသွားကြတော့ဦးဇင်းတို့ကပလထန်၄ယောက်ပေါ့အဲ့ဒီအရိယာပုဂ္ဂိုလ်တွေပေါ့ဒါဦးဇင်းတို့ကလန်ငါစစ်လို့ပြောတာဒါတော့မှဦးဇင်းတို့သောတာပန်ဆိုရင်အကုန်ပဲပြီလားဆိုတော့မပေးရသေးဘူးနော်နောက်ဆုံးယန္နာဖြစ်မှာအကုန်လုံးကိုဒီရာဂဒေါသမောဟတွေအကုန်လုံးပေးပြီးသွားတာအဲ့တော့အဲ့လိုရာဂကင်းတဲ့ပုဂ္ဂိုလ်တွေမှာလူတဲ့အလူဟာအကျိုးကြီးတယ်တဲ့နော်ဒါဒီကာရာလေးတွေအတိတ်ပဲအဲ့တော့တိနာဒေါသနိဣမံဓမ္မဒေသနာတတ္တာဗန္ဓုကပလတိလယံဝိဟရံတော့အင်ကုရံအာရဘကရေတိဗန္ဓုကပလကြောက်ဖြတ်ထက်မှာသတင်းသုံးနေတဲ့အချိန်ကအင်ကုရဏတကိုအကြောင်းပြုပြီးတော့ဟောတာတဲ့နော်ဝိတုယေဇာနပတုတာဒီရာတိကာရယဝိဓာရိတမေဝဘုဒ္ဓညေတံတတ္တအိန္ဒကံအာရဘသောကိရအနုဒ္ဒထေသတအန္တောကမ္မပိဏာယပဝိထန္တအတနောအာပဒံကတိစုမတ္တကံဘိက္ခံတာပေတိအိန္ဒကနန္ဒကိုအကြောင်းပြုပြီးတော့ဟောတာတဲ့သောကိရအနုဒ္ဒထေသတအန္တောကမ္မပိဏာယပဝိထန္တအတနောအာပဒံကတိစုမတ္တကံဘိက္ခံတာပေတိဒီအိန္ဒကနန္ဒကအိန္ဒကနန္ဒရဲ့အင်္ဂုရနန္ဒရဲ့အိန္ဒကနန္ဒကဒီအနုဒ္ဒမထေရွာတွေကိုစွန့်ကန်ကြွလာတဲ့အခါကျတော့စွမ်းလေးတစွမ်းမြအရှင်နုဒ္ဒမထေကိုတူဘူးတယ်တဲ့နော်တဏ္ဍပုံညာအင်္ဂုရိဏဒဏ္ဍဝတ္တသဟန္တာနိဒွါရဏယောသနိကဥဒ္ဒနာပန္တိကတ္တဝဒိဏဒါနတော်မဟာပလတရံဇာတံအဲ့တော့အင်္ဂုရနန္ဒကြတော့ခုနအိန္ဒကနန္ဒကအရှင်နုဒ္ဒမထေမြတ်ကြီးကိုနော်စွမ်းကန်ကြွလာတဲ့အချိန်မှာတစွန်းလေးပဲစွန်းလေးတစွန်းပဲလူဘူးတာဒါနဲ့အဲ့ဒီကုသိုလ်ကောင်းမှုကဟိုအင်္ဂုရနန္ဒဒန္တဝန္တသဟတာနိနော်ဒွါရဏယောဇနိကဥဒ္ဒနာပတိကတ္တဝနိဒာဒိဏဒါနတော်မဘလတရဟိုနှစ်ပေါင်းဟောမောသဟလက1100ဆိုတော့1000ပေါ့နော်ဒန္တဝန္တသဟတာနိနှစ်ပေါင်း1000တိုင်နဲ့နော်တူတန်းခဲ့တဲ့အလူအဲ့အလူတွေထက်ပိုးပြီးတော့ရင်ပါတော့အကျိုးကျေးဇူးကြီးမားနေတာအဲ့အလူကလည်းဆိုတော့အရှင်အိန္ဒကနန္ဒဒီအနုဒ္ဒမထေရမြတ်ကြီးကိုလူခဲ့တဲ့စွမ်းလေးတစွန်းအဲ့ဒီအလူကနော်ဧဝံဟုတ်တယ်တတ္ထာအင်္ဂုရဒါနနာမဝိစေယအင်္ဂုရဒါနနာမဝိစေယဓာတုံဝတ္တတိအဲ့ချိန်ကျတော့မြတ်စွာဘုရားကဘာပြောလဲဆိုတော့အင်္ဂုရတဲ့အင်္ဂုရနန္ဒဒါနနာမဝိစေယဓာတုံဝတ္တတိအလူဆိုတာရွေးချယ်ပြီးတော့ရင်လူရတယ်တဲ့ဧဝန္တံဒုက္ခိတေသုဒ္ဓဘိဇံဝိယမဟာဗလံဟောတိအဲ့ဒီလိုရွေးချယ်ပြီးတော့ရင်လူမယ်ဆိုလို့ရှိရင်ကောင်းသောလေယာမြေမှာကောင်းတဲ့မျိုးစေ့ကိုစိုက်ပျိုးရင်အဲ့ဒီအသီးနှံပိုးပြီးတော့မဖြစ်ဘူးလားဆိုရင်ဖြစ်တယ်တဲ့အဲ့ဒီလိုဖြစ်တယ်လို့ပဲတဲ့တွမ်ပနာတထာနာကဏီအင်္ဂုရသင်ကတော့အဲ့လိုမဟုတ်ဘူးတဲ့သင်ကလှူခဲ့တာပဲတဲ့လှူခဲ့တာတော့အများကြီးဒါပေမဲ့သင်ကရွေးချယ်ပြီးတော့မလှူတော့သင်လှူကအိန္ဒကနန္ဒရဲ့လှူတော့မကြီးမအောင်ပေါ့လေနော်အကျိုးမများဘူးပေါ့အကျိုးမများဘူးဆိုတာသူရရှိတဲ့အကျိုးမများတာတေနဒါနေနဒါနံတေနတေဒါနံနဘဗလံစာတန္တိဣမံဝတ္တံဝိဘာဝံတော့
ဝိဇေယဒါနံတတ္တပံယထဒိဏံမဟာပလံဝိဇေယဒါနံသုကတပတ္တထံတဲ့တေဒက္ခိနီယောဣဒဇီဝလောကေဧတေတုဒိဏာနိမဟာပလံနိဘိဇာနိဥဒ္ဒာနိယထဒုက္ခိတေအဲ့တော့အလှဆိုတာရွေးချယ်ပြီးတော့လူထပ်တယ်တဲ့နော်အဲ့ဒီလိုရာဂကင်းတဲ့ပုဂ္ဂိုလ်တွေမှာရွေးချယ်ပြီးတော့လူမယ်ဆိုလို့ရှိရင်အဲ့ဒီလိုလူမျိုးကိုလည်းမြတ်စွာဘုရားရှင်ကြီးချီးမွမ်းနေတဲ့ရေတက္ခိနေယဣဒဇီဝလောကေဧတေတုဒိဏာနိမဟာပလံအဲ့ဒီလိုလူမျိုးဟာအင်မတန်မှပဲအကျိုးကြီးမှာအကျိုးကျေးဇူးကြီးတယ်တဲ့ဘိဇာနိဟုတ်တာနိယထာတုခိတေဘယ်လိုလဲဆိုလို့ရှိရင်ကောင်းသောလေယာမြေတွေမှာနော်မျိုးစေ့တွေကိုကျဲချစိုက်ပျိုးသလိုပဲတဲ့နော်အဲ့တော့ကောင်းသောလေယာမြေမှာမြေစီမြေလွာမြေဩဇာနဲ့ပြည့်စုံတဲ့လေယာမြေမှာမျိုးစေ့ကိုကျဲချစိုက်ပျိုးရင်ပို့ပြီးတော့ရင်ဖြစ်ထွန်းတယ်လို့ပဲတဲ့ရာဂကင်းတဲ့ပုဂ္ဂိုလ်တွေမှာရာဂပင်ကင်းတဲ့သူတော်ကောင်းတွေကိုလှူတဲ့လူကပို့ပြီးတော့ရင်အကျိုးကျေးဇူးကြီးမားတယ်ဟုတ်တော်ဟာဥတ္တရမိဓမ္မဒေနံတော်ဣမံကာရံဘာနိတိနာဒေါသနိခိတ္တနိရာဂဒေါသယအယံပဇာတဏ္ဍမဟိဝိန္ဒရာတေလူဒိဏဟောတိမဟာပလံတိနာဒေါသနိခိတ္တနိဒေါနဒေါသအယံပဇာတဏ္ဍမဟိဝိန္ဒဒေါတေလူဒိဏဟောတိမဟာပလံတိနာဒေါသနိခိတ္တနိမောဟဒေါသအယံပဇာတဏ္ဍမဟိဝိန္ဒမောဟိတုဒိဏဟောတိမဟာပလံတိနာဒေါသနိခိတ္တနိအိစ္ဆာဒေါသအယံပဇာတဏ္ဍမယိဝိကတိစေတုဒိဏဟောတိမဟာပလံအဲ့ဒါဒီကာလာဒီအတိတ်ပဲရတော့ဒီအင်္ဂုရနာတဝတ္ထုလေးမှာတော့ဒီအင်္ဂုရဝတ္ထုမှာတော့အဓိကကတော့ဦးဇင်းတို့တဏှာဆိုလို့ဒါနဲ့ပတ်သက်လို့ဒီထဲမှာရာဂကင်းရင်ရာဂမကင်းရင်အဲ့တော့ရာဂကင်းရင်ဘယ်လောက်တော့အကျိုးရှိတယ်ပေါ့နော်ရာဂမကင်းရင်ဘယ်လောက်တော့အကျိုးမရှိဘူးလေဆိုရာဂနဲ့ပတ်သက်ပြီးတော့ဒါတဏှာပါပဲအဲ့တော့တဏှာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဒါတွေ့ရတာပေါ့အဲ့တော့ဝိဇေယဒါနံဒါတ္တဗယတ္ထဒိဏမဟာပလံဝိဇေယဒါနံသုကတပတ္တထံတဲ့နော်အဲ့တော့အလူဒါနဆိုတာဦးဇင်းတို့ရွေးချယ်ပြီးတော့လူတိုင်းရတယ်ရွေးချယ်ပြီးတော့လူတိုင်းရဆိုအလူခံပုဂ္ဂိုလ်ရွေးချယ်ပြီးတော့လူတိုင်းအဲ့တော့ကိုကအကျိုးကျေးဇူးကြီးနေတာကိုကဒါနကိုအကြောင်းပြုပြီးပြီးရင်လောကီကောင်းကျိုးလောကုတ္တရာကောင်းကျိုးအများကြီးကိုကရချင်တာအဲ့တော့တရားနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ပြောရရှိတယ်ဥပမာထားပါတော့ဒီဝေဒနာမင်းတို့နောက်ဆုံးဇနီးမယားတွေကားတွေသမီးတွေဇနီးမယားတွေလှူခဲ့တာသူလှူခဲ့တာကရဟန္တာဟုတ်ရလားဆိုတော့မဟုတ်ဘူးပုံနာကြီးနော်ဆိုတော့အဲ့ဒီလိုလှူတာကသူဘာရည်ညာရည်ဟိုပုံနာအစဉ်ပြေဖို့အတွက်လှူတာနော်အဲကိုယ့်အတွက်လှူတာနဲ့သူများအတွက်လှူတာတော့နည်းနည်းတော့လည်းကွာအဲ့တော့ तू ကလူကံပုဂ္ဂိုလ်ရွေးနေသေးလားနော်မရွေးဘူးအဲ့တော့ဦးဇင်းတို့ကဒီဟာနဲ့ကြတော့တော်တော်စက်ညစ်မကြီးဖြစ်သွားမှာပေါ့နော်ဘယ်လိုစက်ညစ်မကြီးဖြစ်သွားမလဲဆိုတော့ဟိုမှာပုံနာလူတော့ဖះတော်ဖြစ်သေးတာဖះဖြစ်တဲ့အကျိုးတဲ့ကြည့်ရအောင်မလားလို့ပြောပါပေါ့နော်ဦးဇင်းတို့ကတခါလေဦးဇင်းတို့လှူတယ်အလူကံပုဂ္ဂိုလ်တဲ့တခါလေကိုရရှိမဲ့အကျိုးမျှော်ဖို့ပြီးတော့လှူတာလည်းပဲမရှိဘူးလားဆိုတော့ရှိတယ်အဲ့တော့တခါလေကျတော့ကိုရရှိတဲ့အကျိုးမမျှော်ဘူးသို့တော့အလူကံပုဂ္ဂိုလ်ကသူ့စင်ကြဲနေတော့အဲ့အကျိုးကလည်းမကြည့်ဘူးလားဆိုရင်ကြည့်တယ်အခုနအိန္ဒကနန္ဒဆိုရင်သူအကျိုးတွေကြည့်ခဲ့တယ်ဟုတ်တယ်အကျိုးတွေကြည့်ခဲ့တယ်သူအဲ့ချိန်တော့သူအကျိုးလည်းသူမျှော်ချင်မှမျှော်မှာပေါ့နော်အကျိုးလည်းမျှော်ချင်မှမျှော်မှာမမျှော်ဘဲနဲ့ဒီတစုံတစ်ယောက်မှလေးလှူလိုက်တာဒါပေမဲ့သူကရရှိတဲ့အကျိုးကျေးဇူးတွေကြတော့သူအင်္ဂုဒ္ဒနန္ဒတဲ့ပို့ပြီးတော့ညသွားဆိုတော့သူတို့အတူတူရအောင်တော့ဒီမှာကြီးသူတို့နတ်ပြည်ကိုအတူတူရအောင်တော့သူလှူခဲ့တာတစုံတစ်ယောက်မှနော်ဟိုမှာလှူခဲ့တာနှစ်ပေါင်းများစွာလှူခဲ့တာဒီနတ်ပြည်မှာလာဖြစ်တော့အတူတူဖြစ်ရတယ်ဆိုတော့အကျိုးကျေးဇူးအဖြစ်မကွာဘူးလားကွာတယ်အဲ့တော့လှူခဲ့တဲ့လူကံပုဂ္ဂိုလ်တွေကွာတယ်လှူတဲ့အချိန်တော့လှူတဲ့စိတ်ထားကလည်းမကွာနိုင်ဘူးလားဆိုရင်ကွာနိုင်တာပဲဒါကလေအလှူတွေကဦးဇင်းတို့ကကိုယ့်ရဲ့စိတ်စေတနာလည်းပဲအရေးတော့မကြည့်ဘူးလားဆိုတော့ကြည်သူရဲ့ပုရုဇဉ်တို့အလျောက်လှူတဲ့အခါကျတော့ကိုကယုံကြည်လို့လှူတာမှန်တယ်သို့တော့ကိုလှူလိုက်တဲ့ပုဂ္ဂိုလ်က
လူပြီးလုံးဝမကြောက်ကိုရှိတယ်ကိုမျက်စိနဲ့အပေါက်လမ်းမတည်ဘူးဆိုရင်အခုနလိုဝိပိဒါတာမျိုးကလည်းဒီကိုယ်တိုင်ပုထုဇဉ်ဆိုတော့လေကိုယ့်ရဲ့တရားတရားကအဲ့လိုမျိုးဖြစ်သွားရင်အဲ့အကျိုးပေးရလည်းပဲရုပ်လျော့သွားနိုင်တာပေါ့အဲ့တော့ခုနဒီအိန္ဒကနန္ဒလှူတဲ့လူမျိုးကတော့နှစ်ပတ်စလုံးကပြည့်စုံတာပါလေနော်ဟိုလူကံပုဂ္ဂိုလ်ကလည်းပဲပြည့်စုံတယ်သူ့ရဲ့စေတနာကိုလည်းပဲအဲ့ချိန်မှာဘယ်လောက်စင်ကြယ်နေမှမသိဘူးဘယ်လောက်ပြည့်စုံနေမှမသိဘူးရှိပါလေဟိုကိုစားမဲ့အထဲလေးရတယ်လူလိုက်တာလူကံပုဂ္ဂိုလ်ကဟိုပုံနာဖြစ်ခြင်းဖြစ်မယ်ကြောင်းသားဖြစ်ခြင်းဖြစ်မယ်တရားမင်းဖြစ်ခြင်းဖြစ်မယ်ရဟနာပုဂ္ဂိုလ်လည်းဖြစ်ခြင်းဖြစ်မယ်ဒါပေမဲ့ရလိုက်တဲ့အကျိုးကျေးဇူးကြတော့အများကြီးပဲလေသူကတော့ဟိုပါရမီကုသိုလ်မျိုးလို့ပြောတာတကယ်ကိုအငတ်ခံပြီးတော့လူလိုက်တာလေနော်အဲ့တော့သူဘာအကျိုးရည်မရည်လဲသူစဉ်းစားမနေဘူးသိချင်မှလည်းသိမှာဟိုတနေ့ကဦးဇင်းဟိုမှာဟိုမာခန်းတော်ဆရာတော်ဘုရားကြီးဩဝါဒပေးတဲ့ဟာလေးပေါ့အဲ့ဒါဗုဒ္ဓဘာသာဆိုပြီးတော့ကိုယ့်ကိုယ်သိစိတ်ကြီးဝင်နေကြတယ်ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့ဗုဒ္ဓဘာသာဒီဖြစ်နေရောဗုဒ္ဓဘာသာဖြစ်နေရောလေပြီးရတာမဟုတ်ဘူးလေဘာလို့အမှကိုယ်လက်တွေကျင့်သုံးရမှာလက်တွေကျင့်သုံးရမှာဆိုတာသီလတွေရှိတယ်လက်တွေစောင့်ကြည့်ရမှာသိနေုံနဲ့မပြီးဘူးဒါနလက်တွေပြီးကဲဆိုခြင်းနေရမှာအဲ့တော့သီလအလုပ်ဒါနအလုပ်ဘာဝနာအလုပ်ကလည်းပဲသိနေုံနဲ့တော့မရဘူးကျင့်နေရမှာတကယ်ကိုလုပ်နေရမှာလုပ်မှာဟိုမာကန်းတော်ဆရာတော်ကြီးအဲ့ဒါကိုရည်စူးပြီးတော့ပြောတာရည်ရွယ်ပြီးတော့ပြောတာအဲ့ဒါဘာဖြစ်လို့ဒီပြားလောင်နောက်ဆုံး10ဘဝကိုကြည့်ကြည့်တဲ့ဒီဝိသန္တရာမင်းတိုင်အောင်ဟိုဒီမီမင်းဘဝတွေဘုရားဘာသာဟုတ်ခဲ့ရမှာဘူးလေဒါပေမဲ့သူ့လို့သူဖျားလောင်ဆိုတော့သူ့လို့သူလှုပ်သွားတာအဲ့တော့ဒီမာကန်းတော်ဆရာတော်ပြရတော့အဓိကတော့ဘုရားဘာသာဆိုတာသိနေုံနဲ့မပြီးဘူးအလုတ်လုပ်ဖို့လိုတယ်ဆိုတာကိုသိစေချင်လို့ဒီစကားကိုပြောတာမဖြစ်တဲ့လူနဲ့ဘုရားဘာသာမဖြစ်တဲ့လူနဲ့ဖြစ်တဲ့လူနဲ့ဆိုင်တော့ဖြစ်တဲ့လူကပို့ပြီးတော့အကျိုးများတယ်လို့ပြောအောင်ဘာလို့လဲဒီဥစ္စာတွေခွဲခြားစိတ်ပြပြီးတော့တည်ကြရတာပေါ့အဲ့တော့ဒါလည်းပဲသိုံနဲ့တော့မရဘူးပေါ့နော်ခုနလိုလုံးမလာလေဖြစ်တာအဓိကတော့မာကန်းတော်ဆရာတော်ဘုရားကြီးအဓိကနှိုးဆော်ချင်တာတော့ကိုယ့်ကိုစိတ်ကြီးဝင်နေနဲ့တကယ်လည်းပဲဒါနမှုတွေသီလမှုတွေဘာဝနာမှုတွေလုပ်ကြသီလသမာဓိပညာဆိုတဲ့သိက္ခာလုံးမကိုပြည့်စုံအောင်ဖြည့်ခြင်းကြဆိုတဲ့အဲ့ဒီအာဘော်ထိအောင်ဦးဇင်းတို့ကသွားရမှာပေါ့နော်အခုဒီမှာတော့ဒါကအလူနဲ့ပတ်သက်လို့ဟိုရှိရတော့ကိုယ်စီစဉ်ဥစ္စာတွေအဲ့ဒီစီစဉ်ဥစ္စာတွေကကိုယ်ရှိနေတဲ့စီစဉ်ဥစ္စာကိုရှားထားတဲ့စီစဉ်ဥစ္စာကိုပိုင်ဆိုင်ထားတဲ့စီစဉ်ဥစ္စာကိုချွေးနေတာနဲ့ရထားတဲ့စီစဉ်ဥစ္စာအဲ့ဒီစီစဉ်ဥစ္စာတွေကကိုပြန်ပြီးတော့ရင်တတ်နေအောင်မယ်ဆိုရင်အဲ့ဒါရှားထားတာတန်တယ်လားဆိုရင်မတန်ပါဘူးတဲ့အဲ့တော့အဲ့ဒါတွေကိုဘယ်မှာရှင်းနေမျိုးမလဲဆိုရင်နာသီလသိက္ခာသမာဓိသိက္ခာပညာသိက္ခာဆိုတဲ့သာသနာ၃ရပ်ပရိယတ္တိပရိပတ္တိပရိဝေဒဆိုတဲ့သာသနာ၃ရပ်မှာရင်းနှီးမြုပ်နှံလို့ရတယ်အဲ့တော့လောကမှာရင်းနှီးမြုပ်နှံတဲ့နေရာတွေကတော့အများကြီးပဲပေါ့နော်ပစ္စည်းဥစ္စာဘယ်နေရာပဲရင်းနှီးမြုပ်နှံရင်းနှီးမြုပ်နှံလို့ရှိရင်ဒီဥစ္စာတွေကကိုယ့်ကိုတတ်တယ်လို့မခေါ်တော့ဘူးအဲ့တော့ကိုယ့်ရှိတဲ့ပစ္စည်းဥစ္စာကိုသိမ့်ပိုင်မထားနဲ့ဆိုတာဒါကြီးဟိုတန်တန်ဆွဲတက်မဲ့နေတယ်ပေါ့အဲ့တော့ပစ္စည်းဥစ္စာတွေရဲ့အပြစ်ဆိုတာလည်း၅မျိုးရှိတယ်ဘာလဲဆိုတော့အဓိကတော့ယန္တမျိုး၅ပါးနဲ့ဆက်ဆံနေတာပဲနော်ယန္တမျိုး၅ပါးနဲ့ဆက်ဆံပြီးတော့နေတာဒါပစ္စည်းဥစ္စာတွေရဲ့အပြစ်ပဲတဲ့နော်ပစ္စည်းဥစ္စာတွေရဲ့အပြစ်ကယန္တမျိုး၅ပါးနဲ့ဆက်ဆံပြီးတော့နေရတာအချိန်မီပျက်စီးသွားနိုင်တယ်နောက်ဆုံးယန္တမျိုး၅ပါးနဲ့မတွေ့အောင်တော့ဦးဇင်းတို့သိရင်တော့ကျင်းနေထားကြအောင်ကျင်းနေထားကြအောင်အဲ့တော့အနန္တိဘောဂဒုံမိတံနောသပါရကဝေတိနောဘောဂတနာယဒုံမိရောဟန္တိအင်ကြီးဝအတ္တနံအဲ့တော့ဦးဇင်းတို့အားလုံးတော့တက္ကကြီးတွေတက္ကမကြီးတွေကိုရှားထားတဲ့ပစ္စည်းဥစ္စာတွေကကိုယ့်ကိုပြန်မတတ်ဖက်နဲ့
ကိုပြန်မသက်နိုင်အောင်တဲ့နော်နိဗ္ဗာန်ကိုရှာမိတဲ့ပုဂ္ဂိုလ်များဖြစ်အောင်ကြိုးစားနိုင်ကြပါစေတဲ့နော်ကဲဆိုကြခါရလေးဆိုအောင်ဆိုပါလိအနန္တိဘောဂဒုံမေတံနောဇပါရဒဝေတုနောဘောဂတနာယဒုံမေရောဟန္တိဣညေဝအတ္တနံ စည်းစိမ်ဥစ္စာစာပညာမရှိသောသူဖြစ်စေကြသည်တဏှာဤထိုမှာပဲကံနိဗ္ဗာန်ကိုရှာကုန်သောပညာရှိတို့ကဖြစ်စေကြသည်ပညာရှိသောသူစည်းစိမ်ဥစ္စာစာကမ္မတမတ္တိဘာရောဖြစ်စေတဲ့မိမိကိုဖြစ်စေကြသည် Which is only from the foolish, not those in quest of beyond, by craving for riches the wisest, and ruin himself as well as others. This is also the Nyashi who can get then the Wealth destroys the foolish, but it cannot destroy those who seek others' joy. By saving for wealth, the fool destroys himself as he would destroy others. See theတတ်မဲ့တနာဖြင့်သူတစ်ပါးကိုမြင်စေသူမိမိကိုမြင်စေ၏ဒီနာဘဒတိတတ္တအာရောဒယံသာတမမာဟိတယရာဝေတုဒေနရောတိမနပလံတိနာရောဒတိပိတ္တာနိဒောဒယံသာတတမမာဟိပိယရောတိဒေနာဟောတိမဟာလံတိနာဒောတာတိပိတ္တာနိမောဟဒောတာအယံပစာတတမဟိပိယမောဟေတုဒေနာဟောတိမဟာလံတေနာဒောတာတိပိတ္တာနိဣတိသာဒောတာအယံပစာတတမဟိပိတိစိကတိဝိဒေနာတိဒေနာဟောတိမဟာဒေရောယပေါင်းကြောင့်ပစ္စည်းတတော်ဤတတော်ပေါင်းဤရာဂကြောင့်ပစ္စည်းကျိုးကြောင့်ရာဂနေသောပုဂ္ဂိုလ်တို့ဘေးလူသောအတူဤကျိုးများ၏လေတို့ဤပေါင်းကြောင့်ပစ္စည်းကိုဤတတော်ပေါင်းဒေါသကြောင့်ပစ္စည်းကျိုးကြောင့်ရာဂနေသောပုဂ္ဂိုလ်တို့ဘေးလူသောအတူဤကျိုးများ၏လေတို့ဤမြေပေါင်းကြောင့်ပစ္စည်းကိုဤတတော်ပေါင်းမောဟကြောင့်ပစ္စည်းထို့ကြောင့်ရာဂနေသောပုဂ္ဂိုလ်ဘေးလူသောအကျိုးများ၏လေတို့ဤပေါင်းကြောင့်ပစ္စည်းကိုဤတတော်ပေါင်းလို့ဆန္ဒကြောင့်ပစ္စည်းထို့ကြောင့်လို့ဆန္ဒပြေသောပုဂ္ဂိုလ်တို့ဘေးလူသောအကျိုးများ၏We seek the gain of peace. Lust is the bane of mankind. Therefore, what is offered to those who free of lust yields abundant fruit. Weeds are the bane of peace. Hatred is the bane of mankind. Therefore, what is offered to those who free of hatred yields abundant fruit. Weeds are the bane of peace. Delusion is the bane of mankind. Therefore, what is offered to those who delusion yields abundant fruit. Weeds are the bane of mankind. Desire is the bane of mankind. Therefore, what is offered to those free of desire yields abundant fruit.
စည်းကြရကုန်၏ဤတတော်အောင်ဤလိုရာသာအမှားကြောင့်မျက်စိရထို့ကြောင့်လိုရာသာဤစီယဟန္တာရှင်မြတ်တို့အားပေးတော်မူ၏အကျိုးရှိလာWe celebrate Jesus, less spoils all beings. Therefore, giving to those free from lust brings great benefit. We celebrate Jesus, Hail will spoil all beings. Therefore, giving to those free from ill will brings great benefit. Ignorance spoils all beings. Therefore, giving to those free from ignorance brings great benefit. Weeds damage. Covetousness spoils all beings. Therefore, giving to those free from covetousness brings great benefit. ကောင်းမြတ်တို့သည်လည်းကိုဖြစ်ယာကတနာလူကိုဖြစ်ထို့ကြောင့်ယာကကင်းသူအားလူသောအလူအကျိုးများကောင်းမြတ်တို့သည်လည်းကိုဖြစ်ဒေါသအမျက်လူကိုဖြစ်ထို့ကြောင့်ဒေါသကင်းသူအားလူသောအလူအကျိုးများကောင်းမြတ်တို့သည်လည်းကိုဖြစ်တွေးတွေးမောဟလူကိုဖြစ်ထို့ကြောင့်မောဟကင်းသူအားလူသောအလူအကျိုးများကောင်းမြတ်တို့သည်လည်းကိုဖြစ်အလိုရမဲ့လူကိုဖြစ်ထို့ကြောင့်ရမဲ့